Dali bhagara loke dhamma bhadu dukhangara Medha di dalarandihi dukham dupudhi dhavasa Loke dhadawa alili gomi bola loke dhagava dwenai Medha li dhagara medha ilu bhujhu bhavengwe la minyidhi Mama dada wada dwe imya sebo ata ye shunga kaumon swa Dukhangara dule wanda Ale shun byung nalau say walang la yaku chanda go byulaya Padu yang lekin we bile makha e iya bo shumya ata ye thumpa apase tadi Medha di dalarandihi medha bhoye laya a idha saundi ayang varokhya. Medha di dalarandihi medha bhoye laya a idha saundi ayang varokhya. Pudhi idha bhambho luanto muamala kviti akonda. Aza gava khebwe bhebhi nai bine miya swa tata varokhya. Dukhandu gosay inga bhiyam kwaywe Vanta dakwa chanta javase kaundati Ayu, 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 Ayu Radoyan aze chakuni dvore la santa set donye Yajan Kala Pananayi Lese Ngamene Chema Sathe Yagomyo Dhamma Rekhita Kobhima Tita Kogwe Puzo Ate Mahavizaya Sri Rajiye Siddhiya Puzo Dhamma Dabhengo Yakuka Medha Adhita Medha Patanane Sathe Mponle Pavi Dhamma Dabhengo Akhenlo Lakeja Dhatiya Che Kendura Sembhondo Ne Nekwa ต้องเสร็จแล้วเนี่ยเสียเมนะอนันตสัจจาวลามาชีจะคงต่ออนันตตัตตวะฤปิยกิญญะภาษีเสียกิญญะภาษีโกสิกนบชันตาจินเนี่ยอิส่งจะภาษีเมตตาตัตติเพียงเวปิ๊ดธรรมตะเวนโสสัตตังพ้นเลยภาษีอีเนเสียงจิ้นบาเรมหาวิเสยะเสียติยะปูชาธรรมตะเวนมามหาวิเสยะลูก อมีรเมษิริอาธิรสวาพ่อเลยอภิญญุเมษสวาพระโกรธเมษเยตะแกมหาวิเสยอจ้องอยาโกดิกะนี้บุญธุปริตาอาเนงเมษเปาะจ้าพี่รอพุทธะนุตติปาวนาปวงเมษจายะอ๋อยาศีโกรธเมษเยอองบวยมหาวิเสยพ่อเนาะมันมาครับมาตะกระเตยะ 3 ကစုံလာပြီလေတော့ကဗုဒ္ဓရှင်တော်အောင်မြင်တော်မူခဲ့တဲ့အောင်ပွဲဟာတကယ်မဟာဝိဇ္ဇယပါပဲမဟာဝိဇ္ဇယစီတော်မှာအဲ့ဒီမဟာဝိဇ္ဇယအောင်ပွဲကိုခေါ်ရတော်ပြိတ္တာအာယုယူပြီးတော့ပိဋိပါမောက္ခဖြစ်ကြရမယ်ဆိုရင်နှလုံးစိတ်ဝမ်းမှာအေးချမ်းပြီးတော့ကြည်လင်သောစိတ်ဓာတ်နဲ့ကြံစည်တဲ့ကောင်းမြတ်တဲ့အကျံစီမှာမြတ်လေ อาลุปิสีอ่อมเย็นใสไงที่เจ้าญาณก็เถระประธานตุบุฑิมะเทยะอปรามาพอจารย์มุทาได้สกายะตะคุชื่อเดอาเวหิพุทธานุตตะเถิงภาวนานะมโนตระอิมันตะเถิงภาวยิตวานะปุระยิตะติมานะตา Bhāvehi-bhauta-nau-ta-deng-bhāvanā-nā-manau-dhāram Imānta-deng-bhāvayik-dhāvanā-pūra-yik-dhati-mānatham Bhāvanā-nā-tham-adā-gamadā-ni-lī-zero-dvay Bhauta-nau-ta-deng-anau-dhāram-yā-sung-jit-dhāvanā-pūra-nau-ta-deng-bhauta-nau-ta-deng-bhauta-nau-ta-deng-bhāvanā-gu Bhāvehi pāmyā bhālā bhāveyā tā pāmyā rāmuyā gaulā Imātā de ībhautā nūtā dīgā bhāvā yikdavānā pāmyā jāyā rā dvajā Tētā umā gātā yācchā kēnsī kāvvīnyā rā Nindurāsīn prītā pāṅdhā ī
မာနသာစိတ်တဲကဉာဏ်စီထားတဲ့ကောင်းမြတ်တဲ့ဉာဏ်စီဆိုတဲ့သမ္မာသင်္ကပ္ပတရားတွေသည်ဘူရယိတ္တိကောင်းစွာကောင်းလောင်ပြည့်စုံကြပေကောင်းလိုက်တတ်သည်အာသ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 ာဝိပဿနာကမ္မဋ္ဌာန်းရေသမထကမ္မဋ္ဌာန်းရေလို့နှမျိုးရှိမယ်ဝိပဿနာကမ္မဋ္ဌာန်းဆိုတာကတော့မိမိရဲ့ခန္ဓာအတွင်တဲကိုအနဲ့နဲ့ဆုံးသောအပိုင်းသို့ရောက်အောင်ထဲမြဲစူးရှံသောဉာဏ်ဖြင့်နှိုက်ပြီးတော့ဖောက်တွင်းပြီးတော့ကြီးတဲ့ဤဟာပရိသတ်ကြီးဝိပဿနာပဲလို့ဒီလိုရှင်းလင်းလွယ်ကူစွာမှတ်သားပါမိမိရဲ့ကိုယ်ရဲကိုခန္ဓာရဲကိုရုပ်တဲ့ဏ္ဍဲဝေဒနာသင်္ညာသင်္ခါရဝိညာဉ်တဲ့တခုခုရဲကိုအလွန်ထင်းမြဲစူးရှာတဲ့ဉာဏ်နဲ့အနဲ့နဲ့ဆုံးသောအပိုင်းသို့ရောက်အောင်နှိုက်ပြီးတော့ကြီးတဲ့ဤဟာပရိသတ်ကြီးရဲ့အဲ့ဒါဝိပဿနာပါသမထလို့ဆိုတာကတော့အဲ့ဒီအတွင်းပိုင်းကိုနှိုက်ကြည့်ဖို့မလိုဘူးအတွင်းပိုင်းနှိုက်ကြည့်ဖို့မလိုဘူးအပေါ်ယံလည်းအသေးစိတ်ရှောက်ရှိနေဖို့မလိုဘူးပေါ်ယံမှာလည်းပဲဘုန်းကြီးတို့ပါဠိလိုပြောမယ်ဆိုလို့ရှိရင်အနုပြင်ဇနာဆိုတဲ့စာတစ်လုံးရှိတယ်အနုပြင်ဇနာလို့ဆိုတဲ့ဥစ္စာကတစ်ခုချင်းတစ်ခုချင်းတစ်ခုချင်းခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ကိုကြည့်တယ်လို့ဆိုပါစို့ခန္ဓာကိုယ်ရဲ့အပေါ်ယာမျက်လုံးနဲ့မြင်ရတဲ့အစိတ်ပိုင်းလေးတွေကိုတစ်ပိုင်းစီတစ်ပိုင်းစီရှောက်ကြည့်တာကိုအဲ့ဒါအနုပြင်ဇနာကြည်နီးခေါ်တာသို့မဟုတ်ရင်လည်းပဲစီတီတော်ကိုလားရုပ်ပွားတော်ကိုလားအဆောက်အဦးကိုလားတစ်ခုချင်းတစ်ခုချင်းတစ်ပိုင်းစီသိသိကြည့်သွားတာကိုဒါအနုပြင်ဇနာဝိပဿနာကတော့တစ်ခုခုကိုပရိသတ်ကြီးဟိုအတွင်းထဲကိုနဲ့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 နှိုက်ကြည့်တယ်သမထကတော့အတင်းနဲ့လည်းနှိုက်မကြည့်ဘူးအပေါ်ကလည်းပဲတစ်ခုစီအသေးစိတ်ရှောက်ပြီးတော့မစစ်ဆေးဘူးအလုတ်ကလေးဆိုရင်တစ်ခုရီသောအာယုံပေါ်မှာတနည်းရာထဲမှာမရွှေပဲနဲ့စိတ်ကိုထားတဲ့ဤဟာဒါသမထပဲနားလည်ဖို့ရန်ပရိသတ်ကြီးအခက်အခဲမရှိပါဘူးနော်မှန်ပါဗျာအကြည်ပလာလေးတစ်လုံးတော့ရှည်နှားချပြီးတော့အဲ့ဒါတို့ချောင်းလေးသေးသေးလေးတစ်ခုနဲ့ခောက်ခောက်လိုက်တာနဲ့ဒင်းကလေးဆိုအသံလေးမြည်ပြီးတော့ပထမဆခောက်ခောက်ချင်းအသံဟာကြည်ပလာနဲ့ဒုံနဲ့ထိတိချင်းအသံလေးခပ်ပြင်းပြင်းကလေးမြည်တယ်ပြီးတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းအသံကရှော့ရှော့ရော့ရော့ဒိမ့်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 သွားပြီးနောက်ဆုံးမှအသံလေးကပျောက်သွားအဲ့တော့သမထကမ္မထနီးမြဆောင်လိုက်ပုံတော့ရှိဥစွာကြည်ပလာကြီးကိုစိုက်ကြည့်ထားတယ်။ကြည်ပလာအဝိုင်းကြီးတွေကစိတ်ကိုပြင်မထွက်စေနဲ့။ပြီးမှကမ္မထဆရာကအဲ့ဒီကြည်ပလာကြီးကိုခါတယ်တောင်းဆိုခောက်လိုက်ခောက်လိုက်ရော။မျက်စိမြိတ်ပြီးတော့ဘာကိုကြည့်ရလဲအဲ့ဒီအတန်ပေါ်မှာစိတ်ကိုထားတယ်။တောင်းဆိုတဲ့အလွန်ပြင်းသောအတန်ပေါ်မှာစိတ်ကိုတင်ထားရင်ကအတန်ကခက်ပြင်းပြင်းဆိုတော့စိတ်ကအဲ့ဒီပုံမှာမြင်းနေတယ်အတန်ကဖြည်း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 ပျော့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 သွားတော့ဝရိယနဲ့လိုက်ပြီးတော့အေးမိအောင်ပါမိအောင်ပါအတန်တော့ပျောက်တော့မယ်ပျောက်တော့မယ်ဆိုပြီးတော့အဲ့ဒီလိုပရိသတ်ကြီးသမထကမ္မထမ်းဆိုတာကအဲ့ဒီလိုရှုလုပ်သွားတဲ့ရှုပွားသွားတဲ့ဤတွေဟာညောင်းများစွာရှိပါတယ်မိတယ်ကလေးထွန်းပြီးတော့ကြည်နေမလားခွက်ကလေးနဲ့ရေထည့်ပြီးတော့ကြည်နေမလားပေါ့ကြောက်ပြင်းကလေးတစ်ခုကိုပဲဆက်ကြည်နေမလားပေါ့ပိတ်ဖြူကလေးဝိုင်းဝိုင်းလေးဟဲ့လားအဲဒိုင်မီတာအချင်းတပေလောက်ရှိတဲ့ပိဖြူဝိုင်းလေးအဒီဝိုင်းလေးသုံးဖို့အပြာဝိုင်းလေးသုံးဖို့အဝါဝိုင်းလေးအဲဒီလိုပကံများလောက်တပိဖုံးလောက်ဒါလေးကိုဆက်ချီနေမလားသိစိတ်စစ်စစ်စီရမလို့ဘူး investigation မဟုတ်ဘူး observation မဟုတ်ဘူးเนาะမှန်ပါဘာလို့မလဲဆိုရင်စိတ်ကိုဒီပေါ်မှာတင်ပြီးတော့တို့အာယုံနဲ့စိတ်နဲ့ရှင်းထားလိုက်ရုံပဲအဲ့ဒါသမထဒါပြင်သူကမအကျိုးရှိတယ်လဲဆိုလို့ရှိရင်
လှုပ်ရှားနေတဲ့စိတ်တွေဟာငြိမ်သွားတယ်။မဖြစ်တယ်လေ။လုံရှားတဲ့စိတ်တွေငြိမ်သွားလိုက်မယ်။နောက်တကပူလောင်နေတဲ့စိတ်ဟာငြိမ်သွားလိုက်မယ်။သမထရဲ့အကျိုးပါလဲဆိုရင်ဒီနှမျိုးမှလုံရှားတဲ့စိတ်တွေအကုန်လုံးငြိမ်သွားတယ်။ပူနေတဲ့စိတ်များရှိရင်လည်းငြိမ်သွားတယ်အဲ့ဒါကြောင့်လှုပ်သောစိတ်ကိုငြိမ်စေသောနီးပူသောစိတ်ကိုငြိမ်စေသောနီးဟာသမထပဲတဲ့ဟုတ်လားမှန်ပါဘုရားဝိပဿနာဆိုသည်ကရုပ်ထင်းနဲ့တခုခုတည်းကိုနည်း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 နှိုင်းကြည့်ပြီးတော့အဲ့ဒီယုံနံတို့ရဲ့လက္ခဏာကိုဖွေရှာတဲ့နီးကတော့ဝိပဿနာပဲဒီလိုခြားနာကြတယ်ဒီတော့ခုဗုဒ္ဓနုဒ္ဓတိဆိုတာပြိဋ္ဌာယီသမထမျိုးပဲဝိပဿနာမျိုးမဟုတ်ဘူးเนาะမှန်ပါပါဗျာသမထနဲ့ဝိပဿနာရဲ့ဌာနပုဂ္ဂိုလ်ဒီလိုလေးမှတ်သားတာဒီတော့သမထနိဗ္ဗာန်ကဘယ်လောက်များများရှိလဲဆိုတော့ခုနဘုန်းကြီးတို့အကျဉ်းချင်းဟိုနေနဲ့ဒီနေနဲ့လျှောက်ပြောတာကိုတော်တော်များနေလေအလုံးဘုန်းကြီးတို့မှာရှိထားတဲ့ list အတိုင်းဆိုလို့ရှိရင်တော့နိ40ရှိတယ်နိဗ္ဗာန်၄၀ပါဗျာအဲ့ဒါကြိုက်တာလွတ်လွတ်ကြယုံပဲသောတော်ဒီကလေးစိတ္တရာပူဇာပွဲဗုဒ္ဓပူဇာပွဲဖြစ်ခြင်းကြောင့်ဗုဒ္ဓမြတ်စွာရဲ့ဂုဏ်တော်တွေကိုပြိသတ်ရေမိမိရဲ့စိတ်နဲ့ထိုဂုဏ်တော်များနဲ့တွဲပြီးတော့ခြိထားလိုက်တဲ့ဤကလေးဟာပါလေဗုဒ္ဓနုဒ္ဓတိပဲနော်မှန်ပါဗျာဗုဒ္ဓရှင်တော်ရဲ့ဂုဏ်တော်တစ်ခုခုကိုအာယုံလို့ထားအဲ့ဒီအာယုံပေါ်မှာစိတ်ကိုတင်ပြီးတော့တတိနဲ့ခြိထားလိုက်အဲ့ဒီဥစ္စာကိုဗုဒ္ဓနုဒ္ဓတိခေါ်တယ်သမထပေါင်း40ရှိတဲ့အထက်မှာထိုဗုဒ္ဓနုဒ္ဓတိသမထသည်ပရိသတ်ရဲ့အမြင့်ဆုံးပဲအမြင့်ဆုံးသမထသမထအမြင့်ဆုံးကိုလှုပ်လှုပ်ခြင်းလေဆိုရင်အဲ့ဒါကိုလောက်ပါသောတော်သာသနာပြင်ပမှာမရနိုင်ဘူးသာသနာတွင်းမှာပဲရမယ်။အဲကြောင့်လဲသာသနာပြင်ပဗုဒ္ဓမရှိတော့ဗုဒ္ဓရဲ့ quality တွေဂုဏ်တော်တွေကိုဘယ်သူသိမှာလဲ။အဲကြောင့်ဗုဒ္ဓရဲ့သာသနာပြင်ပမှာသမထအတုတဲ့ပုဂ္ဂိုလ်တွေဟာတခါတခါမိစ္ဆာဒေဝီအစွန်းကိုရောက်ရောက်သွားကြတယ်။အဲဒီသမထကြောင့်မရောက်ပါဘူး။သမာဓိအရှင်းမြင့်မြင့်ရပြီးတော့အဘိညာဉ်များရလိုက်ပြီဆိုလို့ရှိရင်ပေါ့။ဟောဘိညာဉ်ရဲ့စွမ်းရည်တွေကိုအသုံးချပြီးတော့တစ်ခါတစ်ခါကြည့်ကြည့်တယ်ကြည့်လိုက်တော့ဘာသွားတွေ့မလဲဆိုလို့ရှိရင်အာငါဒီကုဒီလူဘွားကိုဘယ်ကလာရတယ်လွန်ခဲ့တဲ့ဘွားတော့ကနတ်ပြည်နတ်ပြည်မရောက်ခင်ဘယ်ကလဲငရဲပြည်ငရဲပြည်မရောက်ခင်ဘယ်ကလဲပိတ္တအဲ့တော့ဒီဘွားသန္တာနောက်ကျောင်းကိုပြန်ပြီးတော့လိုက်လိုက်တာမြင်လိုက်တာပြိဿကြီးသူ့ရဲ့ဘိညာဉ်ကလောက်မြင်လဲဆိုရင်ဆိုပါစို့ဗျာကဘာပေါင်း40လောက်နောက်ပြန်မြင်တယ်ကဘာ40ရဲ့ဟိုဘက်လေကြာရောသူ့အဘိညာဉ်စွမ်းရည်ကမမီတော့မမီတော့အဲ့တော့သူဗန်ပြောတယ်လဲလို့ဆိုတော့ဗန်ယူဆတယ်လဲလို့ဆိုတော့ယူဆတာဩဘဝတန္တရာအတိတ်မှရှိတာတော့မှန်တယ်အတိတ်ဘဝတန္တရာသည်ကဘာပေါင်း40နဲ့ကန့်တတ်ထားတယ်ကဘာ40ရဲ့ဟိုဘက်မှာတတ္တဝရေလို့ယုံနံရေလို့သန္တရာရေလို့ဘဝရေလို့မရှိဘူးဟောဒီလိုကြီးဖြစ်သွားတယ်အဲ့တော့သူမှဒိဋ္ဌိတစ်မျိုးဝင်သွားတယ်ကဘာ40တရှောင်းလို့ဟိုဘဝလည်းငါပဲဟိုဘဝလည်းငါပဲဟိုဘဝလည်းငါပဲအဲ့ဒါသတ္တရဒိဋ္ဌိဟုတ်လားမှန်ပါပါဗျာကဘာ40ရေဟိုနောက်ပိုင်းကျတော့ကံလည်းမရှိဘူးကံကျိုးလည်းမရှိဘူးလူမရှိနတ်မရှိဘူးမမရှိကဘာ40နောက်ပိုင်းဘာမှမရှိဩစေရဒိဋ္ဌိဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ပြိဿကြီးယတ္ထဘူတံညာနာယသတ္ထပရိယေတိတ္တပါယတ္ထဘူတံညာနာယသတ္ထပရိယေတိတ္တပါယတ္ထဘူတံယတ္ထဘူတကိုညာနာယသိဖို့ရန်အတွက်တတ္တလံညိုဆရာကောင်းကိုပရိယေတိတ္တပါရှာမိတိုက်တယ်။ယ
ยถาพุทธะကိုသိဖို့ရံတွေ့တဲ့ဆရာကောင်းလက်ညွန်ကောင်းကိုရှာတိုက်တယ်ဒီလိုမြတ်မြတ်စွာဘုရားဆုံးမထားတယ်ဘာကိုသိဖို့ယထာဘုဒ္ဓပြန်ပြောကြည့်လိုက်ယထာဘုဒ္ဓယထာဘုဒ္ဓဆိုတာအရှိကိုအရှိတိုင်းအဖြစ်ကိုအဖြစ်အတိုင်း as it is ဟုတ်လားတို့ဖြစ်နေတဲ့အတိုင်းလေးကိုသိဖို့ခုတော့ဖြစ်တဲ့အတိုင်းမသိဘဲနဲ့အဲ့ဒီဖြစ်တာတွေပေါ်မှာတခြားအရာဝတ္ထုတွေကိုယ်စိတ်နဲ့အဝိဇ္ဇာတဏ္ဍဒိဋ္ဌိတွေနဲ့ဖန်တီးဖုံးလွှမ်းပြီးတော့ဖန်ဆင်းပြီးတော့သိကြတာပဲဗျာအဲ့ဒီလိုသိတာဟိုအငယ်လူပြည့်များပြောသလိုပဲဟာမန္တကြီးလိုက်တာကွာအလှူလေးမန္တလေးလူကြီးတွေပေးလေဖိဖိကိုတောက်နေတာပဲနတ်ဘိမှနတ်ဘုံကြီးတို့ပဲဝဲဝဲကိုတောက်မိတွေတွန်းမာယောင်ရှူယောင်တပြောင်းပြောင်းနဲ့သိလိုက်မင်းအဲ့ဒါအဝိဇ္ဇီလာတာပါကွာတဲ့အထဲမှာတွားကြည့်အကုန်နှီးကျက်ကြည့်ပဲတဲ့ဒါညင်းလူပြေပြောတာတော်လေးကောင်းနေတခါတခါနော်မှန်ပါဗျာအလူလဲပြီးရောဒီဘက်ကလဗန်းသူရန်စေကုံသတိဆိုပြီးတော့အလူရှင်ကအများလဲဆိုရောပရိသတ်တွေကသာဓုတောင်မဆုံးသေးဘူးဟိုဘက်ကမန္တငားတဲ့လူကဘာလို့လဲဒဇင်တတ်ထားတဲ့ဝါလုံးနေနဲ့နှီးချက်တွေဆွတ်ဆွတ်ပြတ်တာပြုံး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 ဆိုဆွတ်ဆွတ်ပြတ်ချလိုက်တာအလူကြီးပြီးသာဓုခေါ်ပြီးအကုန်လုံးထလဲပြန်သွားရောနှီးပြတ်တွေအကုန်လုံးကြံနေရွက်ခဲ့ကြလူပိသာရုခေါ်ပြီးတော့ပါကြရင်နှီးချက်ပဲကြံပါဘုရားနှီးချက်ပဲကြံရစ်တယ်ဟုတ်လားမှန်ပါဘုရားအဲဒီတော့အဝေးကြီးဆိုလို့ရှိရင်ဘယ်လိုလဲအလွန်လှအထဲဝင်ပြီးတော့နှက်ကြည့်တဲ့အခါကျရင်အဲဒီအလှပါတဲ့အလုံးကိုနှီးချက်တွေနဲ့တွဲထားတာကိုတွေ့ရလိမ့်မယ်ဟုတ်လားမှန်ပါဘုရားအဲဒီအတွဲလေးတွေကမကြာခင်လေးမှာအကုန်လုံးဗာပြေကုန်လဲပြုတ်ကုန်ညIntegration and disintegration ဒီနှစ်ခုကိုမြင်ပါဟုတ်လားမှန်ပါဗျာအချင်းချင်းတွဲဆက်နေတာတွေက integration မကြခင်လေးမှာအကုန်လုံးအကုန်လုံးတစ်ခုစီပြုတ်ပြစ်သွားတာက disintegration အဲ့ဒါအဝေးကြီးမရဘူးအထဲဝင်ကြီးမှရဟုတ်လားမှန်ပါဗျာအဲ့ဒီလိုအသည့်မျိုးကိုပါခေါ်လဲအရှိအရှိအတိုင်းသိတာမဟုတ်လို့ဒါကိုယထာဘူတာခဝေးလေးကလှမ်းကြည့်ဟေးသိလှတယ်ဆိုလို့ရှိရင်ယထာဘုဒ္ဓမဟုတ်ဘူးအထက်ကနှီးချက်နဲ့အဆက်တွေကို तू မမြင်ဘူးထို့နှီးချက်တွေမကြခင်အကုန်လုံးပြတ်ကုန်လိမ့်မယ်ဆိုတာကိုထို့ तू မမြင်ဘူးမမြင်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ရဲ့အမြင်သည်ယထာဘုဒ္ဓမဟုတ်ဘူးတဲ့ယထာဘုဒ္ဓဆိုတာအဲ့ဒါမိမိရဲ့ခန္ဓာကိုယ်ကြီးတစ်ခုလုံးကမန္တကြီးဆောက်တယ်လို့ပဲစေစရသေးရုပ်တွေအပြန်လာမှီပြီးတော့ခြီထားတာခြီထားတာဟုတ်လားမှန်ပါဗျာဟိုပဋ္ဌာန်းနေရွတ်ကြည့်ပါလားဗျာနော်ပဋ္ဌာန်းနေရွတ်ကြည့်လို့ရှိရင်အပြန်လာမှီနေတာတွေအကုန်တွေ့မှာဗျာရုပ်တရားကနန္တရားကိုမှီနန္တရားကနန္တရားကိုမှီယုတ်ကယုတ်ကိုမှီယုတ်နဲ့နာအပြန်လာမှီအဲ့ဒါပဋ္ဌာန်းမှာဘုန်းကြီးတို့ပြိဿရွတ်နေကြအဲ့ဒါကြောင့်ယထာဘူတံညာနာယသတ္ထာပရိယေတိတ္တဘာယထာဘူတံယထာဘူတကိုညာနာယသိဖို့ယံအလုံးငါဗါရလေသတ္ထာဆရာကောင်းလမ်းညွန်ကောင်းကိုပရိယေတိတ္တဘာရှာတိုက်တယ်တဲ့ယထာဘူတသိဖို့ပရိသတ်ကြီးပါရှာကြအေးလမ်းညွန်ဆရာကိုရှာကြရမယ်သာသနာတော်ရဲ့ပြင်ပမှာလမ်းညွန်ဆရာကောင်းမရကြတဲ့အတွက်ကြောင့်ယထာဘူတမသိကြတဲ့သမထဆရာကြီးခမည်းများပရိသတ်ရဲ့ဘာဖြစ်ကြလဲမိစ္ဆာဒိဋ္ဌိဖြစ်ကြရဘူးလေနော်မှန်ပါဗျာအဲ့ဒါကြောင့်ဝိပဿနာနဲ့သမထဘာချမ်းသာတဲ့ဆိုရင်အဲ့ဒီလိုချမ်းသာချက်တွေပရိသတ်ကြီးများစွာရှိတယ်ယတဘုဒ္ဓကိုတကယ်ကြည့်သည်တည်းနေသည်ဝိပဿနာအပေါ်ယံမှာပဲစိတ်ကိုတင်ထားပြီးတော့တတိနဲ့ချီပြီးတော့ထိန်းထားတဲ့နေကတော့သမထခေါ်တယ်ဒီကနေ့ပရိသတ်ပေါင်းသူတော်ကောင်းတို့သမထပြင်မယ်လည်းပဲပရိသတ်ရဲ့ပေါ်ပေါ်တော့သဘောမတန်းနဲ့အလွန်ထူးမြတ်တဲ့အကျိုးကျေးဇူးနှစ်ပါးရှိတယ်နော်မှန်ပါဗျာပန္တတံစေတံသမေတိဥပသမေတိတိသမထောပန္တနာစေတံပူလောင်းတဲ့စိတ်နှလုံးကိုသမေတိဥပသမေတိတိငြိမ်းအေးစေတဲ့အတွက်ကြောင့်သမထောသမထခေါ်မယ်
ဘူလောင်နေတဲ့စိတ်နှလုံးကိုငြိမ့်အေးစီတဲ့အတွက်ကြောင့်ပါတဲ့နောက်တကဗန္တတစိတ်တဒုံလှုပ်နေတဲ့စိတ်ကိုနောက်တစ်မျိုးပြောပါစိတ်လဲဒုံလှုပ်နေတာဗန္တတစိတ်တဒုံလှုပ်နေတဲ့စိတ်ဓာတ်တွေကိုသမေတ္တိငြိမ့်သက်စီတဲ့အတွက်ကြောင့်လည်းပဲသမထောသမထခေါ်ရင်လို့တတဘောကုံစွာမသွေမထိုက်ပါပေကောင်းသတည်းအာမေနပါဗျာပြိဿရေပူလောင်တဲ့စိတ်ကိုအေးချမ်းစေလို့ပါခေါ်ပဲတောင်းလောက်တဲ့စိတ်ကိုငြိမ်သက်စေလို့အဆိုရင်သမဏကမ္မတံစီးပြန်ရင်မျက်မှောက်ဘဝလက်တွေ့ကြကြဘာကျိုးရမလဲဆိုရင်ဒီနှမျိုးပြောနိုင်တယ်မှန်ပါဘူးလောင်တဲ့စိတ်ဟာအေးလာမယ်လှုပ်ရှားတဲ့စိတ်ဟာငြိမ်သက်လာမယ်ခုနကစွန့်ရင်တတ္တိတွေတကိုးတွေအပင်ရှင်တွေကိုနောက်ထားဟုတ်လားမှန်ပါတကယ်ရတာဒီနှစ်ပါးပဲအဲ့ဒါတော့ရရင်ကိုပြိဿကြီးဘဝမှာနေပြောသေးတော့တာပဲမနေဘူးနော်မှန်ပါဗျာဒါတော့ဝိပဿနာဆိုတာကတော့ပူတဲ့စိတ်အင်းယုံမကဘူးလှုပ်တဲ့စိတ်ငြင်းယုံမကဘူးညစ်နေတဲ့စိတ်ကိုဘာဖြစ်လဲအကျွမ်းမဲ့ဖြူစင်စေတယ်ဘာဖြစ်စေလဲအကျွမ်းမဲ့ဖြူစင်ပါဗျာညစ်သောစိတ်ကိုအကျွမ်းမဲ့ဖြူစင်စေတယ်ဒါဝိပဿနာရဲ့အကျိုးကျေးဇူးဟုတ်လားမှန်ပါဗျာအဘိုးကြီးတို့ပရိသတ်ကြီးနိဗ္ဗာန်တို့အလားဘက်ဖူတို့အာဦးနာသေးတို့မှလွတ်တယ်လို့ဆိုတာတွေကတော့တိပိသားတွေပေါ့ဗျာဒီကနေ့ဘုန်းကြီးတို့ပေးတဲ့ definition ကညစ်နေတဲ့စိတ်ကိုအကျွမ်းမဲ့ဖြူစင်စေတယ်ဟုတ်လားမှန်ပါဗျာအေးအဲ့ဒါဘုသူတတ္တိလေဝိပဿနာရဲ့တတ္တိဟိုးပဲတိုင်းပြည်ဒီမှာဘုန်းကြီးတို့ပြောတဲ့စကားလုံးမျိုးကိုဒီကနေ့ပရိသတ်အားဘုန်းကြီးတို့ဒါဖြန့်ချီတာပါနော်မှန်ပါပါဒါအတွက်ဒါနဲ့ပတ်သက်လို့ပြိဿကြီးညင်းတဲ့ချုပ်ဆရာပါမရှိဘာဖြစ်သလဲလို့ဆိုတော့သာလို့ပြောရင်ဝိသုဒ္ဓိဖြစ်သွားတယ်ပေါ့ဟုတ်လားမှန်ပါဗျာဝိသုဒ္ဓိဘယ်နှပါးလဲပြောအောင်မလားဝိသုဒ္ဓိ9ပါးအင်းဒါပြောတာပါဟုတ်လားမှန်ပါဗျာအဲ့ဒါလို့ဝိသုဒ္ဓိ9ပါးအစဉ်အတိုင်းသစင်းပြီးသစင်းတန်ရှင်းတန်ရှင်းသွားလို့ရှိရင်ဝိသုဒ္ဓိ9ပါးဆုံးလဲဆုံးရောကိလေသာရဲ့နှိပ်စက်ခြင်းကိလေသာရဲ့နှောင်ဖွဲ့ခြင်းဗါရဲဗါရဲအဲ့ဒီကိလေသာရဲ့နှိပ်စက်ခြင်းဆိုတဲ့ပိလနာသဘောကိလေသာရဲ့နှောင်ဖွဲ့ခြင်းဆိုတဲ့ဗန္ဒနာသဘောအဲ့ဒီပိလနာဗန္ဒနာတို့မှဘာဖြစ်လဲလွတ်မြောက်သွားတယ်ဟုတ်လားမှန်ပါဗျာအဲ့ဒီလိုလွတ်မြောက်တာကိုဘာခေါ်လဲဆိုတော့ freedom we mouth တဲ့နော်မှန်ပါဗျာအဲ့ဒါကဝိပဿနာအားထုတ်မှပရိသတ်ကြီးဟုတ်လားမှန်ပါဗျာသောတော်လည်းပဲပထမလေခန်းတစ်မရှိဘဲနဲ့ဒုတိယလေခန်းတစ်ကတက်လို့မရဘူးမရပါဘူးအာဒုရကွာအကုန်ကြသက်သာအောင်ပထမလေခန်းတစ်ဖြုတ်ထားမယ်ဒုတိယလေခန်းတစ်ကစတတ်မယ်လို့ပရိသတ်ကြီးတက်လို့များဖြစ်သလားမဖြစ်ပါဘူးဖြစ်မဲ့ထင်လဲတက်ကြည့်ပေါ့မနေ့ကြီးကြော်တက်နေရမယ်နော်မှန်ပါဘူးအဲ့ဒီတော့အစဉ်တိုင်းတော့သွားမှာပေါ့ဟုတ်လားမှန်ပါသီလသမထဝိပဿနာနော်မှန်ပါဗျာကိုယ်နှုတ်တော့ကိုငြိမ့်သက်စေဖို့ကတော့သီလစိတ်ကိုငြိမ့်သက်စေဖို့တော့သမထအေးစိတ်ကိုဖြူစင်စေဖို့ကတော့ဝိပဿနာဒါ step 3ခုပဲကောင်းပြီဒါသမထနဲ့ဝိပဿနာဒီနှစ်ခုရဲ့ခြံမှုကလေးကိုဘုန်းကြီးတို့ပြိပတ်အားဒါရှင်းလင်းပြောပြတယ်ခုဘုန်းကြီးတို့ပြိပတ်ကြီးကပြောနေတယ်အစဉ်လာအပြင်ရှိတဲ့ဆယင်းသမထဟာနေပေါင်း40ရှိတယ်เนาะမှန်ပါအစဉ်အလာအားဖြင့်ဘုန်းကြီးတို့မှာရှိထားတဲ့ဇယင်းပေါ့အဲဒီအစဉ်အလာမှတပါတချမ်းနီးဒီလောက်ထားလဲရှိတော့ရှိသေးတယ်ဗျဘုန်းကြီးတို့ကအစဉ်အလာဇယင်းပဲပြောတာပိဋကတ်တော်မှာလာတဲ့ဇယင်းကဒါ traditional list ပေါ့เนาะမှန်ပါဝိသုဒ္ဓိမေအထကထာတို့မှာလာခဲ့တဲ့နီးပရိသန္တိရာမေတ္တို့မှာလာတဲ့နီးကိုတိတိကျကျဒါထေရဝါဒနှစ်2500ကြီးလာခဲ့တဲ့စရင်ပေါ်လို့ဒါကို traditional list လို့ခေါ်တာအဲ့ဒီဥစ္စာဘုန်းကြီးတို့ဘယ်လောက်ရှိတယ်40
နော်မှန်ပါဗျာကိုတိပေးတို့တရုပ်တို့သွားမယ်ဆိုရင်ခုနကပြောသလိုပဲဟလာရေခွက်ခောက်တာတို့ပကံမြခောက်တာတို့ကြီးဖလားခောက်တာတို့အများကြီးရှိသေးတယ်ဟုတ်လားအဲ့ဒီလိုသောသမထနိဗ္ဗာန်40တို့တွင်ဘေသမထအမျက်ဆုံးလဲဆိုတော့ဗုဒ္ဓနောသတိသမထသည်အမျက်ဆုံးပဲ။ဒါကြောင့်ဗုဒ္ဓနောသတိသမထဟာအမျက်ဆုံးဖြစ်ရတယ်လဲဆိုတော့ဒါသိရှင်းတယ်။ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကခြေနှောင်းရှိသောသတ္တဝါတွေထဲမှာအမျက်ဆုံးသောယောက်ျားမလား။မှန်ပါဗျာ။ဟမ်မှန်ပါဗျာ။ခြေလေးချောင်းတွေဘာတွေနဲ့သွားပြီးတော့ပရိသတ်ရေဘာမှမစဉ်းစားနဲ့လား။ခြေနှချောင်းရှိသောဒိပဒါနံဗဒုတ်တမောကိုခြေနှချောင်းရှိတဲ့တတ္တဝါတွေထဲမှာဗုဒ္ဓသည်အမျက်ဆုံးယောက်ျားရဲ့အရေးချင်းတွေကိုစဉ်းစားနေတာဟာဒါအမျက်ဆုံးအလုပ်ပဲအဲဒါကြောင့်မို့လို့ဗုဒ္ဓနုဒတိသည်အမျက်ဆုံးပြောရတာဟုတ်လားမှန်ပါပါဗျာနောက်အမျက်ဆုံးသမထဆိုတဲ့အဓိပ္ပာယ်တစ်ခုကဗုဒ္ဓရှင်တော်ရဲ့ဒီအရေးချင်းတွေကိုစဉ်းစားတဲ့အခါမှာနှလုံးသွင်းတဲ့အခါrecollect လုပ်တဲ့အခါမှာပရိသတ်ကြီးတခုလောက်စဉ်းစားကြည့်ဗုဒ္ဓဆိုတဲ့ဂုဏ်တော်ကိုဆင်ញင်တော့မယ်အဲဒီဗုဒ္ဓဆိုတဲ့ဒီနာမည်ကိုဘာကြောင့်သူရလာသလဲရှင်တော်မြတ်ပြားဟာဘာကြောင့်ရလာသလဲလို့အကြောင်းလေးရှာကြည့်ပရိသတ်ကြီးအာလုံးသိတယ်ဘာဖြစ်လို့ဗုဒ္ဓခေါ်တယ်အေးဒါအကုန်လုံးသိနေတာဘယ်လိုမို့လားမှန်ပါဗျာဘာဘဂဝါတောရှင်ဘုန်းတော်တခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာသကာရဏေနဒုက္ခသမုဒယံនិရောဓနှင့်မေကာမိသာလေးသစ္စာကိုကောင်းစွာပိုင်ပိုင်သိမြင်နိုင်ရွယ်သုံးဆိုင်ဘုရားမြတ်ဝင်လေကိုမသွေကိုတူသိစေတော်မူတတ်တဲ့ရေចောင်းចောင်းအကြောင်းနှစ်ပါးသစ္စာလေးပါးမြတ်တရားကိုကိုယ်တိုင်လည်းသိတော်မူ၏ကိုယ်တိုင်သိသလိုသူတော်ဘာတို့ကိုလည်းသိစီတော်မူနိုင်စွမ်းရှိတယ်ပိဿာရဲ့အကြောင်းနှစ်ပါးဟုတ်လားမှန်ပါဗျာအဲဒါကြောင့်သောဘဂဝါတို့ရှိဘုန်းတော်သခင်ရှင်တော်မြတ်ဗျာသည်ဒီပိဣမိနာသကာရဏေနဒုက္ခသမုဒယံនិရောဓနှင့်မကမြည်သာလေးသစ္စာကိုဒုက္ခဆိုတာခန္ဓာ၅ပါးသမုဒယအစိုးရတဏှာကောင်းဆောင်တဲ့ကိလေသာများသမုဒယဆိုတာတဏှာကောင်းဆောင်တဲ့ကိလေသာများပါအေးဒုက္ခဆိုတာခန္ဓာ၅ပါးသမုဒယဆိုတာတဏှာကောင်းဆောင်သောကိလေသာများនិရောဓဆိုတာကအဲ့ဒီတဏှာကောင်းဆောင်တဲ့ကိလေသာကောင်းလုံးချုပ်ငြိမ်းသွားတာမေဃဆိုတာကအဲ့ဒီဒုက္ခဆိုတဲ့ခန္ဓာကိုနှိုက်ကြည့်တဲ့ပညာကိလေသာအလုံးရဲ့ရေသောမြစ်ဖြစ်တဲ့တဏှာကိုဖြတ်တောက်နိုင်တဲ့ပညာအဲ့ဒါကမေဃသစ္စာဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒီတော့ဒုက္ခသမုဒယနိရောဓနဲ့မေဃမြည်သာလေးသစ္စာကိုကိုယ်တိုင်လည်းသိတယ်ကိုသိသလိုတခြားလူတွေတတ်တယ်မြမာတွေကိုလည်းသီစေတော်မူနိုင်တဲ့အတွက်ကြောင့်ဘာခေါ်ရမလဲဘုရားဘုရားဒီဟူသောကုံတော်ကြီးဖြင့်အန်ရှိ၍မကောင်းဘဝဘုံတိုင်းအောင်ပြန်လိုက်ကြောကြားထင်ရှားတော်မူပါပေသည်ဘုရားအာရိသပန်သူတော်ကောင်းတို့ဗုဒ္ဓဆိုတဲ့ဂုဏကောဆင်ញင်သုံးသပ်တဲ့အခါမှာဆင်ញင်တာကတော့ဗုဒ္ဓအကြောင်းကိုဆင်ញင်သုံးသပ်ထားပါပဲဗုဒ္ဓအကြောင်းကိုဆင်ញင်ရင်းနဲ့ဒီထဲမှာဒုက္ခသစ္စာကိုပါဆင်ញင်ပြီးသားဖြစ်နေတယ်သမုဒယသစ္စာនិရောဓမေကသစ္စာတွေကိုလည်းရောပြီးတော့အတူတူပဲဆင်ញင်ပြီးသားဖြစ်နေတယ်ဒီသစ္စာ၄ပါးနဲ့ဗုဒ္ဓရဲ့ဉာဏ်တော့ဒီလိုမို့လားမှန်ပါဗျာဒီလေးပါးသောသစ္စာကိုဖော်ထုတ်နိုင်စွမ်းရှိသောထွန်းပေါက်နိုင်စွမ်းရှိသောဗုဒ္ဓရှင်တော်ရဲ့ဉာဏ်တော်တွေကိုနှလုံးသွင်းပြီးတော့နေရဟာဒီယောဂီတရားဟုတ်တဲ့သစ္စာလေးပါးကိုမသိမသာတစည်းတစောင်းသူဆင်ញင်ပြီးသားဖြစ်နေတယ်မှန်ပါပါဗျာအဲဒါကြောင့်မို့လို့ဗုဒ္ဓနုဒတိသမထဟာမြတ်တာ
ဟုတ်လားမှန်ပါဗျာလုံနေတာကတော့သမထဒါပေမဲ့ဒီထဲမှာဘာတွေပါနေလဲလင်းနေတဲ့သစ္စာတရားတွေဒီထဲအလိုလိုပါပါလာတယ်တေးအမြတ်ဆုံးယောက်ျားရဲ့အရေးချင်းတွေကိုဆင်ခြင်တာမို့လို့ဒီသမထကအမြတ်ဆုံးမှန်ပါနှစ်အမြတ်ဆုံးကဗုဒ္ဓရဲ့ဂုဏ်တော်ပရိသတ်ပန်သူတော်ကောင်းတို့ဗုဒ္ဓဆိုတဲ့ဂုဏ်တော်ကိုဆင်ခြင်သုံးသပ်တဲ့အခါမှာဆင်ခြင်တာကတော့ဗုဒ္ဓအကြောင်းကိုဆင်ခြင်သုံးသပ်တာပါပဲဗုဒ္ဓအကြောင်းကိုဆင်ခြင်ရင်းနဲ့ဒီထဲမှာဒုက္ခသစ္စာကိုပါဆင်ခြင်ပြီးသားဖြစ်နေတယ်သမုဒယသစ္စာနိရောဓမဂ္ဂသစ္စာတွေကိုလည်းရောပြီးတော့အတူတူပဲဆင်ခြင်ပြီးသားဖြစ်နေတယ်ဒီသစ္စာ၄ပါးနဲ့ဗုဒ္ဓရဲ့ဉာဏ်တော့ဒီလိုမဟုတ်လားမှန်ပါဗျာဒီ၄ပါးသောသစ္စာကိုဖော်ထုတ်နိုင်စွမ်းရှိသောထွန်းပေါက်နိုင်စွမ်းရှိသောဗုဒ္ဓရှင်တော်ရဲ့ဉာဏ်တော်တွေကိုနှလုံးသွင်းပြီးတော့နေရဟာပြီးယောဂီတရားအောင်တဲ့သစ္စာ၄ပါးကိုမသိမသာဒီစိစောင့်သူဆင်ခြင်ပြီးသားဖြစ်နေတယ်။မှန်ပါပါ့။အဲဒါကြောင့်မို့လို့ဗုဒ္ဓနုဒ္ဓိသမထဟာမြတ်တာ။ဟုတ်လား။မှန်ပါပါ။လုံနေတာကတော့သမထပဲ။ဒါပေမဲ့ဒီထဲမှာဘာတွေပါနေလဲ။လင်းနေတဲ့သစ္စာတရားတွေဒီထဲအလိုလိုပါပါလာတယ်။ဒီအမြတ်ဆုံးယောက်ျားရဲ့အရေးချင်းတွေကိုဆင်ခြင်တာမို့လို့ဒီသမထကြီးအမြတ်ဆုံးနှစ်အမြတ်ဆုံးကဗုဒ္ဓရဲ့ဂုဏ်တော်ကိုဆင်ခြင်နေတုံးမှာပဲသူယောဂီရဲ့ဉာဏ်နဲ့စိတ်စေတသိက်ရုပ်တွေဒုက္ခသမုဒ္ဒနိရောဓမဂ္ဂဆိုတဲ့သစ္စာတရားတွေကအလိုလိုပါဝင်ဆင်ခြင်ပြီးသားဖြစ်နေလို့ဒီသမထဟာတခြားသမထတွေတဲ့မြတ်တယ်တဲ့ပထဝီကတိုင်းကြီးတော့မြေကြီးမြေကြီးမြေကြီးဒါပဲမဟုတ်လားမှန်ပါဗျာသေဇောကတိုင်းကြီးတော့မီးမီးဒါပဲဟုတ်လားဗုဒ္ဓလည်းဆိုလိုက်ရောဟာဒုက္ခသမုဒ္ဒနိရောဓမဂ္ဂသမေညုဒဉာဏ်တွေအကုန်လုံးပါသွားတယ်ဗုဒ္ဓနုဒ္ဓိဘာဝနာဘာကြောင့်များတယ်လဲတူတူပြောနှစ်ချက်တည်းပဲတအမြတ်ဆုံးယောက်ျားရဲ့အရင်ချင်းတွေကိုဆင်ခြင်တာမဟုတ်လို့ဒီဆင်ခြင်သုံးသပ်မှုတွေမြတ်နှစ်ကတော့ဗုဒ္ဓရဲ့ဂုဏ်တော်တွေကိုဘယ်ဂုဏ်တော်ပဲဆင်ခြင်လဲဆင်ခြင်လိုက်ပရမတ္ထတရားတွေသစ္စာတရားတွေကအလိုလိုပါဝင်ပါဝင်လာနေကြတာဘုလို့ဘုရားနုရိသမထသည်မြတ်တယ်ဟုတ်လားမှန်ပါဗျာအဲဒါကြောင့်ဘုလို့ဘုရားတော်ပရိသတ်ကြီးကိုအမြတ်ဆုံးဘုရားနုရိသမထအမြဲမပြတ်ပွားများဖို့ဝိပဿနာများမလုပ်နိုင်လို့ရှိတယ်နော်မှန်ပါဗျာအဲဒါကိုဒီကနေ့တိုက်ထွန်းတာပါဘာဝေဟိဘုရားနုဂတိဘာဝနာနမနုဒ္ဒရံဘာဝနာနံသမထကမ္မဋ္ဌာန်း40ရုပ်တွင်အနုတ္တရံအမြတ်ဆုံးဖြစ်သောဗုဒ္ဓနုတ္တိဘုရားရှင်ကောင်းတော်ကိုဗာမအတုချင်းဆိုတဲ့ဗုဒ္ဓနုတ္တိဘာဝနာကိုဘာဝေယတပွားများကြကုန်လောဣမသတ္တိအမြတ်ဆုံးဖြစ်တဲ့ဗုဒ္ဓနုဒ္ဓိဘာဝနာကမ္မဋ္ဌာန်းကိုဘာဝရိတ်တဝနာပွားများကြရတဲ့အတွက်ကြောင့်ဒေတုမာကတရားရှိခင်စိတ်ကောင်းဝင်ကြတဲ့သင်္သူတော်စင်ပရိသတ်ပေါင်းတို့ဤမာနသံစိတ်တဲကကြံထားတဲ့အကြံစီမန္တမြသည်ပူရရိတ်တိပြည့်စုံပဲလိုက်မယ်ဗုဒ္ဓနုဒ္ဓိဘာဝနာပွားပြီးတော့ကြံစီလို့ရှိရပြိဿရေကြံစီရမြအောင်မြင်နေတဲ့ဟုတ်လားမှန်ပါဗျာသို့တော့ပြိဿရေချွင်းချက်ကလေးတခုတော့ပြောပြရစီအကြံစီဆိုတဲ့နေရာမှာသမ္မာသင်္ကပ္ပကိုဆိုလိုတာပါမိစ္ဆာသင်္ကပ္ပတွေကိုကြံပြီးတော့ဗုဒ္ဓနုဒ္ဓိတော့မလုပ်ပါနဲ့မှန်ပါဗျာဟုတ်လားမှန်ပါဗျာမိစ္ဆာသင်္ကပ္ပဘာသင်္ကပ္ပလဲမိစ္ဆာသင်္ကပ္ပမိစ္ဆာသင်္ကပ္ပဆိုတာမာရင်းသောဉာဏ်စီလို့ဘာသာပြန်တယ်ဘုန်းကြီးတို့ပါဠိတော်ရှိတဲ့စရင်အရာပြောရရင်မိစ္ဆာသင်္ကပ္ပဆိုတာကာမသင်္ကပ္ပဗျံပါဒသင်္ကပ္ပဝိဟိန္ဒသင်္ကပ္ပဒီသုံးခုကိုမိစ္ဆာသင်္ကပ္ပလို့ခေါ်တယ်ကာမသင်္ကပ္ပဆိုတာကာမဂုဏ်ငိုးကြီးကျန်းနေတာဟုတ်လားမှန်ပါဗျာကာမကောင်ခံစားဖို့ကြံနေအကြံနေမအောင်မြင်ဘူးငါပရိစေခဲ့အောင်မယ်ဒါသဘာဝသိမဆိုင်ဘူးတခုနဲ့တခုမှန်ပါဗျာနော်မှန်ပါဗျာဗျာပါဒဆိုတာကတော့စိတ်ဆိုးတာစိတ်ညစ်တာစိတ်ထဲမကြည်မနှက်ဖြစ်တာအဲဒီဥစ္စာကိုကျင့်သမ်းမှုရအောင်ဆိုပြီးတော့ပရိသတ်ကြီး
ဒီဒေါသနဲ့ဗုဒ္ဓံသတိလုံးနေဒါလည်းပဲမအောင်မြင်နိုင်စိတ်ကိုငြိမ်းချမ်းစေဖို့ဆိုတဲ့ရွယ်ချက်ပြုဆိုရင်အလွန်ကောင်းတယ်ဟုတ်လားမှန်ပါဗျာတယောက်ယောက်ကိုမချိမနှက်ဖြစ်ပြီးတော့တယောက်ယောက်ကိုကလေသာချေကျင်တာနဲ့ပဲဗုဒ္ဓံသတိလုံးမယ်ဆိုရင်တော့တဘာဝမကြောက်နော်မှန်ပါဗျာဝိဟိန်သာသင်္ကပ္ပဆိုတာကတော့ညှင်းဆဲဖို့နှိမ့်ဆက်ဖို့သတ်ဖြတ်ဖို့တွေကိုကြံအဲ့ဒီအကြံအောင်မြင်ရေးဆိုပြီးတော့ဗုဒ္ဓံသတိလုံးရင်လည်းပဲဒါဗရဒလံတန္တလံပဲဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်မိစ္ဆာသင်္ကပ္ပကိုကြံပြီးတော့ဗုဒ္ဓံသတိလုံးချင်းဒီသဘာဝမကြဘူးဘာကိုကြံမလဲသမ္မာသင်္ကပ္ပကြံရောလားသမ္မာသင်္ကပ္ပပါဗျာသမ္မာသင်္ကပ္ပကိုပါဠိတော်ရှိစရင်အရပြောရရင်နိက္ခမသင်္ကပ္ပအဗျာပါဒသင်္ကပ္ပအဝိဟိန်သာသင်္ကပ္ပလို့သုံးမျိုးရှိတယ်။ဘယ်နှမျိုးလဲ။သုံးမျိုးပါဗျာ။နိက္ခမဆိုတဲ့အတန်ကြမ်းရင်ဘုန်းကြီးတို့ပရိသတ်စိတ်ထဲမှာချက်ချင်းကြီးသဘောပေါက်သွားတယ်တောထွက်ဖို့ကြံတာ။တကယ်ပဲတောထွက်ဖို့ကြံပြီးတော့ဗုဒ္ဓနုတ်တိလုံးမယ်ဆိုရင်အတိုင်းထက်အလွန်ကောင်းဘုန်းကြီးတို့ကသာဓုအချိန်ပေါင်းများစွာခေါ်မယ်။သို့တော့တောထွက်ဖို့ဒီလူတွေဘုန်းကြီးတို့ကအခုပြောထားအောင်မကြံကြပါနဲ့။မကြံကြပါနဲ့လှုပ်ရှားတွေအများကြီးသေးတယ်တော်တယ်ဘုံမထွက်ကြပါနဲ့အဲ့ဒါနိခမ္မဆိုတဲ့စလုံးဟာအိမ်ကနေတော်ကြီးတွေထွက်သွားတယ်ရှိပရိသတ်ကြီးအဲ့ဒီလိုကြီးစဉ်းစားပြီးတော့မနေလိုက်နဲ့ဩနိခမ္မဆိုတာထွံ့မြောက်ခြင်းထွက်ခွာခြင်းဆိုတဲ့အဓိပ္ပာယ်ရတာမှန်ပါတယ်သို့တော့မြို့ရွာကနေတော်တယ်ထွက်တာတခုတည်းကိုကြီးမတွက်ပါနဲ့လောဘတွေရဲ့အုတ်ချုပ်ခြင်းကိုခံရတဲ့ဒီစိတ်ဟာအဲ့ဒီလောဘရဲ့ဖိနှိပ်ခြင်းအောက်ကနေပရိသတ်ရဲ့ထွံ့မြောက်အောင်ခြင်းပါဟုတ်လားမှန်ပါဗျာလောဘရဲ့လွှမ်းမိုးမှုအောက်ကနေပြီးတော့လွံ့မြောက်အောင်ခြင်းသာဟာဒါနိက္ခမပဲလောဘကနေလွတ်သွားပြီဆိုတဲ့နဲ့ကြိုင်နေတဲ့ဒီစိတ်ဘာဖြစ်သွားမလဲနိက္ခမအလောဘပရိသတ်ကြီးဘာဖြစ်သွားမလဲအလောဘလောဘဆိုတော့ဗာပြင်းလဲဟာသိမ့်ပိုက်ထားသိမ့်ပိုက်ထားငါဥစ္စာငါဥစ္စာငါဥစ္စာအကုန်လုံးသိမ့်ပိုက်အလောဘဆိုတော့အကုန်လုံးရှယ်ယာလုပ်ပြင်းမယ်ဝေပြင်းမယ်ဝေပြင်းမယ်ဒီလိုဖြစ်လာတယ်အဲ့ဒါအနိက္ခမဟုတ်လားမှန်ပါဗျာနော်လောဘကနေပြီးတော့ထွက်ပြီးတော့ဘယ်ကိုဝင်ဖို့လဲအလောဘကိုဝင်ဖို့ကြံရမယ်အဲ့ဒါအနိက္ခမသင်္ကပ္ပနောက်တခါအပြာပါဒသင်္ကပ္ပပိဿရေပါတယ်လေအာသာသာနိက္ခမသင်္ကပ္ပနံပါတ်1လောဘရဲ့အုတ်ချုပ်မှုအောက်ကလွံ့မြောက်အောင်ကြံတော့လောဘအောက်ကလွံ့မြောက်လို့ရှိရင်အလောဘဖြစ်ပြီးတော့ပြင်းပြင်းထန်ထန်တတ်မဲ့တောင်းတတဲ့စိတ်တွေကိုမှကင်းပြီးတော့သက်သာရာရပ်သွန်းယုံမကပဲနဲ့ကိုယ်သိမ့်ပိတ်ထားတာတွေကိုသူတစ်ပါးတို့အားဝေပေးခြင်းနဲ့စိတ်ပါတက်လာတယ်အဲ့ဒါနိက္ခမသင်္ကပ္ပအဲ့ဒါကိုကြံပြီးတော့ပရိသတ်ရဲ့ဗုဒ္ဓနုဒ္ဓတိလို့မကြခင်အောင်မြင်မယ်။နော်မှန်ပါဗျာ။နောက်အဗျာပါဒသင်္ကပ္ပ။အဗျာပါဒသင်္ကပ္ပဆိုတာကတော့ဒေါသတွေနဲ့အန္တကြိတ်ကြိတ်နဲ့တခါတည်းမကြင်မကြမ်းဖြစ်နေရ။အဲ့ဒီတော့ဒေါသရဲ့အနှောင်ဖွဲ့မှာခံနေရတဲ့သူပုဂ္ဂိုလ်ဟာလည်းပဲရေထဲကငါကုန်းပေါ်ဆဲတင်ထားသလိုပဲ။ရေထဲကငါကုန်းပေါ်ဆဲတင်ထားအဲ့ဒီကောင်မနဲ့နေအာတပြက်ပြက်လူးနေတာပဲနော်မှန်ပါအာဒေါသများဖြစ်ကြပြီဆိုလို့ရှိရင်အရာတွေအိတ်တဲ့အခါများခုနကငါလူးနေတဲ့အတိုင်းပဲရေတဲ့ခါငါကုန်းပေါ်မှာလူးနေတဲ့အတိုင်းပဲအရာတွေမှာလူးနေတာပဲအာလက်ပေါ်နဖူးတင်ပြီးတော့စဉ်းစားလိုက်နဖူးပေါ်လက်တင်ပြီးတော့စဉ်းစားလိုက်မောက်လိုက်လှန်လိုက်မောက်လိုက်လှန်လိုက်နဲ့ဟုတ်လားမဟုတ်ကြောက်ကမိခင်တဲ့အတိုင်းပဲအဲ့လိုဖြစ်တော့အဲ့ဒါကြောင့်ဗာလဲဒီဥစ္စာဒါပဲတွေးနေတာမချင်မချမ်းဖြစ်တာကိုတွေးနေတာနော်မှန်ပါဗျာဒါကြောင့်ဒေါသရဲ့အနှောင်ဖွဲ့မှာလောအောင်ဘုန်းကြီးတို့ပရိသတ်ကြီးဘာလို့ရအောင်လဲကြံရဒီကြံမျိုးကိုအပြာပါဒသင်္ကပ္ပကိုကိုယ်တိုင်ဒေါသရဲ့အနှောင်ဖွဲ့မှာလွတ်ပြီဆိုတာနဲ့တပြိုင်နက်တည်းနောက်တူးတက်လာတဲ့အဆင့်တစ်ခုကဗာလဲလို့ဆိုတော့တတ္တလောကကြီးတစ်ခုလုံးရဲ့ကောင်းကျိုးကိုအမျိုးလိုက်ယူလည်းမခွဲခြားဘူးဇတ်ကိုလိုက်ယူလည်းမခွဲခြားဘူးဘာသာရေးလိုက်လို့လည်းမခွဲခြားဘူးအသားအရောင်နဲ့လည်းမခွဲခြားပဲနဲ့
လူသားတွေအားလုံးကိုလူသားတရားလူပဲသဘောထားပြီးတော့ဘသူကောင်းယူကိုမဆိုဆောင်ရမယ်ဆိုတဲ့စိတ်မျိုးပါဝင်လာတယ်တဲ့ဒေါသရဲ့အနှောင်ဖွဲ့ကလွတ်ပြီးရင်တတ္တလောကရဲ့ကောင်းကျိုးကိုဆောင်ရမယ်စိတ်ကောင်းတစ်ခုဝင်လာမယ်အဲ့ဒါမေတ္တာဟုတ်လားမှန်ပါဗျာအဲ့ဒါကိုဘာခေါ်လဲအပြာပါဒသင်္ကပ္ပပိဒါယေနန္ဒာကြီးကြံရမယ်နော်မှန်ပါဗျာနောက်တစ်ခါပါတယ်လဲအာဝိဟိန္သာသင်္ကပ္ပတတိယသင်္ကပ္ပကအာဝိဟိန္သာသင်္ကပ္ပပြောကြည့်လိုက်အာဝိဟိန္သာသင်္ကပ္ပပါဗျာအာဝိဟိန္သာသင်္ကပ္ပဆိုတာကသတ္တဝါတွေကိုငါသည်ဘယ်သတ္တဝါကိုမှမနှင်းစေဘူးနှင်းစေနှိမ့်စေခံရတဲ့သတ္တဝါတွေလည်းပဲနှင်းစေနှိမ့်စေခြင်းပေးမှလွန်မြောက်စေခြင်းလေအဲ့ဒါကိုကြံပေးရနော်မှန်ပါဗျာအဲ့ဒီတည်းမှာတော့ဘာပါလဲဆိုတော့ကရုဏာပါတယ်ဘာပါလဲကရုဏာပါဗျာအာပြာပါဒသင်္ကပ္ပမှာကတော့မေတ္တာပါတယ်ဟုတ်လားမှန်ပါဗျာနမတေဒေခမသင်္ကပ္ပမှာကတော့အလောဘပါလာတယ်ဟုတ်လားမှန်ပါဗျာဒါစိတ်ကောင်းနေဘုဒ္ဓံတဲ့နှလုံးသားမိမိရဲ့နှလုံးသားကိုဒီလိုပြုတ်ပြင်ယူရတယ်ပရိသတ်ရေပြင်လို့ရှိရင်ရတယ်နော်ပါပါဗျာအဲ့ဒါမိမိနှလုံးသားများကိုလှပလာအောင်ပြုပြင်တဲ့နည်းတွေပါပဲတဲ့ဟုတ်လားမှန်ပါဗျာတတ္တဝါတွေကငါသည်မငင်းစေဘူးမနှိမ့်စေဘူးအကယ်၍ငင်းစေနှိမ့်စေခံရတဲ့တတ္တဝါတွေရှိရင်လည်းငင်းစေနှိမ့်စေခြင်းဘေးကြီးမှသူတို့တွေလွတ်မြောက်စေခြင်းတဲ့ဒုက္ခရောက်ကြတဲ့တတ္တဝါကိုငါကိုယ်စွမ်းဉာဏ်စွမ်းရှိသလောက်ကူညီဆောင်ရှောက်မယ်တဲ့အဲ့ဒီအကြံမျိုးကိုကြံဒါပါခေါ်လေအဝိဟိန္ဒာသင်္ကပ္ပကရုဏာပြတ်ထန်သောဉာဏ်စီမေတ္တာပြတ်ထန်သောဉာဏ်စီအလောဘပြတ်ထန်သောဉာဏ်စီအဲ့ဒီဉာဏ်စီ၃မျိုးကိုပေါင်းပြီးတော့ခေါ်လိုက်သမ္မာသင်္ကပ္ပဟုတ်လားမှန်ပါဗျာအဲ့ဒီလိုစိတ်ကောင်းတွေထွန်းကားစေဖို့ရန်အတွက်ပရိသတ်ကြီးရဲ့ဗုဒ္ဓနောတိဘာဝနာဘွားနော်မှန်ပါဗျာဒီကဲ့သို့သောစိတ်ကောင်းစေရနာကောင်းဒီလူသားတွေရဲ့တဏ္ဍာမှာထွန်းကားလာစေရတဲ့ဒီလောက်ကောင်းတဲ့စိတ်ကောင်းတွေကပရိသတ်ရဲ့ဘုရားရှင်ထက်ဘုရားရှင်ကိုရမြတ်မှာရှိသောစိတ်ထားတဲ့ကောင်းသောတ ত্ত্ব ဝါဒီတရားကဘာမှာရှိပါမရှိနိုင်ပါဘူးအဲဒါကြောင့်ဒီကဲ့သို့သောဓာတ်တွေမိမိတို့ရဲ့နှလုံးသားထဲကူးပြီးတော့ဝင်လာအောင်ဒီစိတ်မျိုးတွေကိုရလာအောင်အကောင်းဆုံးစိတ်ထားရှိတဲ့ဘုရားမြတ်စွာဘုရားတွေကိုပွားများတာဟာဒါအကောင်းဆုံးပဲပေါ့ဟုတ်လားမှန်ပါဗျာအဲ့ဒါကိုပြောတာပါခုနကပါဠိတော်ကဘာဝနာနံသမထကမ္မထံ40ရို့တွင်အနုတ္တရံအမြတ်ဆုံးဖြစ်သောဘာကြောင့်မြတ်သလဲအကြောင်းနှစ်ပါးအမြတ်ဆုံးယောက်ျားရဲ့ဂုဏ်တော်တွေကိုဆင်ញင်နာမှုလို့ဒီဘာဝနာသည်အမြတ်ဆုံးပဲဘုရားရှင်ဂုံတော်တွေကိုဆင်ញင်တဲ့အခါမှာသစ္စာ၄ပါးတွေပရမတ္ထတရားတွေပါဝင်လာတဲ့အဲ့ဒီအကြောင်းလဲအမြတ်ဆုံးပဲအဲ့ဒါကြောင့်နုဒရအမြတ်ဆုံးဖြစ်တဲ့ဗုဒ္ဓနုဒတိန်ဗုဒ္ဓရဲ့ဂုံတော်များကိုအဘံပံအောင်မြင်ခြင်းဆိုတဲ့ဗုဒ္ဓနုဒတိဘာဝနာကိုဘာဝေဟိပွားများတော်မူကြပါဘာဝေယတာပွားများတော်မူကြအကုန်လုံးဣမံတတေဤဗုဒ္ဓနုဒ္ဓတိဘာဝနာကမ္မထံကိုဘာဝရိတဝနာပွားများနိုင်ကြတဲ့အတွက်ကြောင့်တိတုံမကတရားချက်ခင်စိတ်ကောင်းဝင်ကြတဲ့သင်္တော်ဆင်ပရိသပေါင်းတို့ဤမာနတံစိတ်တည်းကကြံထားတဲ့အကြံကောင်းမှန်သမျှသည်နားလည်သွားပြီဘာမှန်သမျှလဲအကြံကောင်းတွေတဲ့ပါဠိစလုံးနဲ့ပြောတော့သမ္မာသင်္ကပ္ပတရားတွေဟာမိစ္ဆာသင်္ကပ္ပတွေမဟုတ်ပါဘူးเนาะသမ္မာပါဗျာသမ္မာသင်္ကပ္ပတရားတွေဟာပုရိယတ္တိကောင်းစွာကောင်းလောင်ပြည့်စုံကြပဲကောင်းလိုက်တ္တိသေတ္တကြီးဆိုရအောင်သောဘဂဝါအရိဏံအရိဏံဟတ္တတံဟတ္တတံအရဟံအရဟံ
မမသာသာဆိုနော်နောက်နှစ်ခေါက်ဆိုပြီးရင်အဲ့ဒါတို့လည်းပဲလို့မှတ်ထားသောဘဂဝါအရိနံခတ္တတံအရဟံမလေးနောက်တစ်ခေါက်ဆိုပြီးစွာတော့မယ်သောဘဂဝါအရိနံခတ္တတံအရဟံကဲဆိုလိုက်ကြသောဘဂဝါအရိနံသောဘဂဝါအရိနံတတ္တအရဟံသောဘဂဝါတောရှိဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်အရိနံအတွင်းယံအပြင်းယံတို့ကိုဗိဓာကြီးယံဘယ်နှမျိုးမျိုးပါဗျာအရိနံအတွင်းယံနဲ့အပြင်းယံတို့ကိုဟတတ္တံအောင်တော်မူနိုင်တော်မူသတ်တော်မူကြရအတွက်ကြောင့်အရိနာတွင်ယံပြင်ယံဣနတံကိုဟတတ္တအောင်တော်မူနိုင်တော်မူသတ်တော်မူတဲ့အတွက်ကြောင့်အရဟံဒီဟုသောဂုဏ်တော်ကြီးဖြင့်အံကြီး၍မကုန်ပြပဘုံတိုင်အောင်ပြန့်လိုက်ကြောကြာထင်ရှားတော်မူပါပေသည်ဘုရားဧတယေယံနှမျိုးကိုအောင်မြင်တော်မူလို့ဘယ်နဲ့ခေါ်သလဲအရဟံပရိသတ်ကြီးနောက်ထဲမှာဆုံးနေကြနှုတ်ကျိုးနေတဲ့အတန်းလေးကိုဘုန်းကြီးတို့ဆိုတာပါပဲတကယ်ဒီအသေးပဲနဲ့ပြီးပြီးပြင်းပြင်းတိတိကျကျဆိုရင်တော့အရဟံလို့ဆိုမှပိုကောင်းတယ်နော်ပါဠိစာပေကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုလို့ရှိရင်တော့ပရိသတ်ကြီးအရဟံဒီလိုဆိုလိုက်မယ်အရဆိုတဲ့စာလုံးသည်ယံသူတို့အဓိပ္ပာယ်ရတယ်တွင်ယံအပြင်းယံဟံဆိုတဲ့စာလုံးကဘာလို့လဲတတ္ထနိုင်ငါအောင်တာဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်အရဟံလို့ပေါင်းပြီးတော့မဆိုပဲနဲ့အရဟံခွဲဆိုရင်ပိုကောင်းတယ်ပြပြစင်စင်မျက်စိနှလုံးမိတ်ဗုဒ္ဓရှင်တော်ရဲ့ပုံတော်ကိုမိမိရဲ့ခေါင်းထဲရအောင်သွင်းပြီးတော့ဒီအကြောင်းအရာကိုသင်ခြင်းတဲ့အခါမှာအရဟံပြပြချင်းလေးလုပ်တယ်ပြပြပြတလုံးချင်းကိုယ့်အကူနားလဲသွားတယ်အရဩဒါကတော့တွင်ရပြင်ရဟံအောင်မြင်တော်မူတဲ့အရဟံဆိုတာတွင်ရနဲ့ပြင်ရအောင်မြင်လို့အရဟံခေါ်တာတို့များတော့အရဟံခေါ်နေတာပဲတရုပ်တီတော့မပြီးလို့အလဟံခေါ်တယ်ပြီးအောင်လို့နော်မှန်ပါဗျာအေးအရဟံနော်ရောက်ဆိုတော့ဟလာရှားကိုရအောက်ကကောက်ထားတယ်အတွကြောင့်မဟုတ်ရှားလည်းခောက်ပြီးတော့ဆိုရတယ်ဟုတ်လားအရဟံနော်အဲ့လိုဆိုရမယ်အဲ့ဒါမပြီးတော့တခါတလေအယဟံဖြစ်နေသေးတယ်အဲ့တော့ပြီးပြီးသားသားလေးတော့ဖြစ်စီခြင်းနဲ့ပေါ့ဗျာဘာကြောင့်လဲဆိုတော့ပါဠိစာပြီးလွှမ်းမိုးတဲ့တိုင်းပြီးမှာဟုတ်လားမှန်ပါဗျာပါဠိစာပေသွန်မှုတဲ့တိုင်းပြည်မှာပါဠိပိဋကတ်တွေရဲ့အပံကိုနေတိုင်းကြားနေရတဲ့သူတော်ကောင်းတွေဟာဒီဘုရားရှင်နဲ့ပတ်သက်လာတဲ့အရေးကြီးတဲ့ဇာလုံးလေးတွေတော့မဖြစ်လဲပိပိသတာဖြစ်စေချင်တယ်နော်မှန်ပါဗျာဩမပိသတော့ဘောကိုရောဒါမစွမ်းတော့ဘူးလားလို့ဒီလိုလဲပဲကတိကတ္တဇောရကတဲเสียရလဲပဲရှိသေးတာဘုရားရှင်ရဲ့ဂုဏ်တော်ကိုစိတ်ထဲဝင်ပြီးတော့ကြည်ညိုနေရင်ကိုတော့မလုံလောက်ဘူးလားစလုံးပြီးပြီမပြီးပြီစလုံးကဘုရားမှမဟုတ်ပဲဒီလိုဒီဘာတွေတော့လေလာမပြောနဲ့ဟုတ်လားမှန်ပါဗျာအရဟံဆိုတာကဒါဘုရားဖြစ်နေတာနော်မှန်ပါဗျာအဲ့တော့နောက်တစ်မျိုးကတော့စလုံးတော့တပည့်တော်တို့မတတ်လို့မပြီးဘူးဗျာအလဟံလည်းလှုပ်ခြင်းလှုပ်မယ်အယဟံလည်းလှုပ်ခြင်းလှုပ်မယ်ဖျားရှင်ကိုဒီရင်ထဲကိုထဲထားလိုက်နိုင်ရင်ကိုတော့မလုံလောက်ဘူးလားလို့မေးစရာရှိတယ်လုံလောက်ပါတယ်เนาะလုံလောက်ပါတယ်အ
ဒကာကြီးတယောက်အနာပောက်ထာကိုလိုက်မှန်းတယ်အနာပောက်ထာကိုလိုက်မှန်းတယ်သွေးစုနာကြီးတွေတင်ပါတို့ပါတို့ပေါင်းရင်းတော့မှအကြည့်ကြီးတွေဖြီးပြီးတော့သွေးစုနာကြီးတွေလေသွေးတွေစုပြီးတော့တခါတည်းရောင်းနေတယ်ပောက်ကွဲလို့လည်းမထွက်ဘူးမှန်ပါအဲ့ဒီနာအဲ့ဒီသွေးတွေစုနေတယ်ရောင်းနေတယ်အနာကြီးကိုသွေးစုနာအဲ့ဒါကအနာပေါက်မန်းဆရာများပရိသတ်ကြီးအလွန်စွမ်းနေအောင်ဆရာကောင်းအဲ့ဒါမှမိသူတို့ကဘာလို့လဲဆိုတော့ပေါင်ရင်းဆိုတော့ကူရတာဖြစ်တယ်ကိုဗျာစေတင်လို့လည်းမလွယ်ဘူးငါလားကြကြည်စေတို့ဟာလားပြေးထွက်တဲ့စေတို့ဘာလို့မလွယ်ဘူးအနာကျက်တဲ့စေလည်းတင်လို့မလွယ်ဘူးအဲ့ဒါဘာလို့လဲမှန်းပြီးတော့အဲ့ဒီအနာကိုရွှေ့ပစ်တယ်ရွှေ့ပစ်ပေါင်ရင်းကနေပြီးတော့ခြေကုံရွှေ့မပေါ်ရွှေ့ချလိုက်တယ်မဲဘုန်းကြီးတို့ပရိသတ်တကယ်ဆုံးတဲ့ဆရာကြီးတွေရှိတယ်အနာပြောက်လိုက်ပြောက်တယ်ရွှေ့လို့လည်းရအဲ့ဒါဘုန်းကြီးတို့တွေ့ဘူးတဲ့ဒကာကြီးတယောက်ဘုန်းကြီးတို့နယ်မှာရှိတယ်အခုတော့မရှိတော့ဘူးကြာပြီဘုန်းကြီးတို့ကျောင်းသားဘဝကကျောင်းသားဘဝဆိုတော့လွန်ခဲ့တဲ့နှစ်40လောက်ပါပဲဟုတ်လားဘုန်းကြီးပဲခု50နဲ့ရှင်းနဲ့ငါ59နဲ့ရောက်သွားပြီအဲ့ဒါလွန်ခဲ့တဲ့နှစ်40လောက်ကအဲ့ဒီဒကာကြီးကိုဘုန်းကြီးတို့ရဲ့ဆရာတော်ကြီးကသင်ပေးလိုက်တာအနာပေါက်မန်းစားဖို့ဆိုပြီးတော့ဘုန်းကြီးတို့ရဲ့ကျေးဇူးရှင်ဆရာကလည်းအဲ့ဒီလိုအနာမန်းနာတို့ခွေယူမန်းနာတို့ဘုန်းကြီးတို့ဆရာတော်ကလည်းရတယ်ဒီဘွားမှာကျွန်သားမိသွေးနဲ့ချပြီးတော့ခလာဘာဒီဘာဒီရေးပြီးတော့ခွေယူကဲလေတဲ့လူကိုနှစ်ဖူးဖနှောက်နဲ့ကံပြီးတော့မန်းလိုက်ရင်ခွေယူပြန်မပြန်ဘူးလို့ပါလေရှိတဲ့အာဩဇာနီးတွေပေါ့အဲ့ဒါသင်ထားပေးတယ်ဒကာကြီးဒါလေးနဲ့မန်းဒါလေးနဲ့မန်းဆိုတော့ဘာနဲ့မားရမလဲဆိုတော့ဘုန်းကြီးတို့ဝီနီးပါဠိတော်လာတဲ့စကားရှိတယ်ဥမာပဲကျက်သွုံဥဆိုလို့ရှိရင်ဟလာဒါမြေကြီးမှာချလိုက်ရင်ဘာရေလေးလောင်းလိုက်ရင်ပင်ပေါက်မယ်မဟုတ်လားမှန်ပါဗျာအဲ့ဒါပဲအဲ့ဒီလိုအပင်ပေါက်စေတတ်တဲ့ပစ္စည်းမျိုးမယုတ်သီးဆိုလို့ချင်းလည်းအထက်အစီဟာမြေကြီးချလိုက်ပင်ပေါက်တတ်တယ်မယုတ်တို့ကျက်တုံတို့သံဃာတော်တို့ကစားတော့မယ်ကြံလို့ရှိရင်အဲ့ဒါသတ်ပြီးသေပြီးပြင်မှစားရတာကိုကိုယ်တိုင်အဲ့ဒါလိပြပြီးတော့မစားဘူးဝင်းနီးအဲ့ဒါဘာလို့လဲဆိုလို့ချင်းဟေးကျက်တုံလေးစားချင်းလည်းယူခဲ့ကြွယ်ဆိုတော့ကျက်တုံဦးလေးကင်လာဒါဒါဝင်းနီးဥပရိအယဘာလို့လဲသံဃာတော်များကမေးလိုက်တယ်အဲပြောလိုက်တယ်ဒကာကြီးရေကင်ထားဘုန်းကြီးကပ္ပိယံတော်ဟိဆိုလိုက်မယ်ဒကာကြီးကပ္ပိယံမန်းနေဆိုအဲ့ဒီကျက်တုံးလေးကိုဆေးလိုက်အဲဒါပဲအဲ့ဒီကျက်တုံးဟာသေသွားပြီဘုရားအမိန်ကလည်းကြောက်စရာကောင်းတယ်အဲ့ဒီကျက်တုံးတကယ်ဆိုင်ကြီးမပေါက်တော့ကပ္ပိယံတော်ဟိလို့ဘုန်းကြီးကပြောလိုက်ရင်ဒကာထွန်းစိုးကြီးကကပ္ပိယံမန်းဒီဘုရားဆိုလက်သေးနဲ့ဆိတ်ချလိုက်မှန်ပါအဲ့ဒီကျက်တုံးကိုဆိုင်ကြီးခင်ဗျပြန်မပေါက်တော့မှန်ပါဘုရားဝီနီးတော့အမိန်တော်ရကျက်တုံးသေသွားတယ်ဟုတ်လားမှန်ပါဗျာအဲ့ဒါအနဘောင်းမှအကောင်းဆုံးပဲတဲ့အဲ့ဒီဥစ္စာဟာအုံခံပြီးတော့အဲ့ဒါလောက်တာပေါ့ဗျာအုံအကြောင်းလဲဘုန်းကြီးတို့ကရှင်းထားပြီးသားပါနော်မှန်ပါဒါပေမဲ့လည်းပဲအဲ့ဒါတွေကိုမှတ်နေမှုတ်တယ်ဆိုလို့ရှိရင်အုံအောင်ပါမှလူကလည်းထင်ကြီးတာပေါ့နော်ဘုရားအမိတ်ကိုရှေ့အနေအုံထက်အဲ့ဒါနဲ့အုံဆိုတာအရဲ့ဥရဲ့မရဲ့နော်မြတ်မရဲ့ဘိရှင်ရဲ့ရှိဝရဲ့အဲ့ဒီသုံးအဲ့ဒီနမကြီးသုံးပါးကိုပေါင်းထားတာကိုအုံခေါ်တာပဲเนาะအဲ့ဒါနဲ့အုံကပ္ပယံကရောဟိနမေပြီးတော့မှအဲ့ဒီအနာဟုမန္နာအုံကပ္ပယံကရောဟိဆိုပြီးတော့မှနောက်တစ်ခါကျတော့အုံကပ္ပယံဘန်းလေးဆိုလက်သေးနဲ့ဆိတ်လိုက်အနာဟုအနာဟုမှန်ပါသွေးစုတာကြီးကိုမှန်ပါပြီးတော့အဲ့ဒီသွေးစုတာကပိန်ရှုပ်သွားပြီးတော့တခါတည်း၆သွားအဲ့ဒီလူလေးဗျာเนาะအဲ့ဒါဘုန်းကြီးကသူ့သင်ထားပေးတာကပ္ပိယံကရောဟိကပ္ပိယံဘာလဲသူကရှာကနည်းနည်းတခါလေထူပြီးတော့လိမ့်နေတယ်လိမ့်တဲ့ရာကောက်ကိုပြီးအောင်မဆုံနိုင်ဘူးအုံကပ္ပိယံကရောဟိသူကဒီလိုလုပ်တယ်ကပ္ပိယံကရောဟိသူကဒီလိုလာကပ္ပိယံဘာနေနော်အဲ့ဒါတနေ့လုံးရှောက်မှန်းပြီးတော့နှစ်ပေါက်ဆရာကြီးနှစ်ပေါက်ဆရာကြီးနာမည်ကိုကြီးလို့နှစ်ပေါက်မှန်းဆရာကြီးဒါနဲ့တစ်သက်လုံးစားလာတယ်နောက်ကြတော့ဘာပြောလဲဆိုတော့အဲ့ဒီဘုန်းကြီးတို့ဆရာတော်ကသွေးစုလာပေါက်တာဒီမန္တပေးလိုက်တဲ့ဆရာတော်မှာသွေးစုလာပေါက်တာဆရာတော်သွေးစုလာလဲပေါက်ရောဆရာတော်ကအဲ့ဒီဆရာကြီးခေါ်ပြီးတော့မန်းခိုင်းတာဆရာကြီးလာမမအောင်ငါတော့သွေးစုလာပေါက်နေတယ်မင်းငါပေးတဲ့မန္တနဲ့ငါမန်းกว่าဆိုတော့အဲ့ဒီဆရာကြီးကနှစ်ကတော်တော်ကြာပြီသူတားတဲ့မန်းစားနေလားဆရာတော်လာမန်းတော့ကိုယ်ရာကောက်ကသူလာဖြစ်နေတယ်နော်ဆရာတော်ကိုလာမှန်းတဲ့ဩင်္ဂပ္ပယံကလောဟိဩင်္ဂပ္ပယံဗန္ဒေဆိုသူစုနာကြီးလက်သေးနဲ့စိတ်ဆရာတော်ကနားထောင်ဒကာကြီးဇလုံးနေမှားနေပြီဒကာကြီးကိုဘုန်းကြီးသင်ပေးတော့ကပ္ပယံကရောဟိသင်ပေးလိုက်ဒကာကြီးကလောဟိလောက်လာတယ်မှားနေတယ်
ပြင်လိုက်ပြင်လိုက်အဲ့ဒါဒီမလေးဘုရားစကားတော်တွေဆိုတာမမခံနိုင်ဘူးဒါဘုန်းကြီးတွေကတော့အလွန်ဆိုးရင်တာဟုတ်ဗျာဘုရားစကားတော်တွေမမခံနိုင်ဘူးမှန်လို့ပြင်လိုက်ပြင်လိုက်ဟုတ်လားဘုရားစကားမမစီနဲ့နော်မှန်ပါဗျာဘုရားတော်ပရိသတ်အမှန်များလုံးသလားဘုရားစကားကိုလုံးပါဗျာအဲဒါပေမဲ့ကကုသံကိုမှန်အောင်ရေးကကုသံဘုရားဟုတ်လားကောက်ကတန်နဲ့ရေးထားတာဒီလိုနေရာမှာတွေ့တယ်ပြီးတော့ပါတယ်လေကောနာဂမနဘုရားနော်ကောနာဂုံကောနာဂမနကိုဂုံရေးတော့မဆိုးဘူးသို့တော့ဂုံကနာကြီးနဲ့ဂုံထားတော့တမျိုးကြီးဖြစ်သွားတယ်ကောနာဂမနဟလာကောနာဂုံဘုရားဒီလိုမဟုတ်လားကာကြီးနဲ့ကောနာနော်မဲအဲ့ဒါတချို့ဇောင်းတန်းပကြီးမှာရေးထားတယ်ဂောနာဂုံဘုရားအဲ့ဒါဘုရားကိုဖောင်းအောင်လုပ်ထားဂောနာဆိုတော့ဒုက္ခပဲအဲ့ဒါအဲ့ဒါပကြီးဆရာနော်အဲ့ဒါပကြီးဆရာတခါတခါဘုဟုဆရာကထွန်းလွန်လိုက်ရင်တော့အဲ့ဒါပိုးတောင်ဆိုးအောင်မယ်မောင်လို့ခုပါပြောနေတာလေကပ္ပိယံကရောဟိဘာဖြစ်လာလဲကပ္ပိယံကလောဟိဖြစ်လာတယ်ဘုန်းကြီးကလာမန်းတရားသင်ပေးတဲ့ဘုန်းကြီးကိုပြန်မန်းနေတာကလောဟိနဲ့ပြန်မန်းနေအဲ့ဒါဘုန်းကြီးကပြင်တယ်တခါကြီးမန်းနေတယ်ဘယ်လိုမှကလောဟိမဟုတ်ဘူးကရောဟိဩတပည့်တော်မသိလို့ပါဗျာပြင်မမယ်ပြင်မမယ်ဆရာတော်သင်ပေးလိုက်တော့ကရောဟိနောက်ကြမှာတပည့်တော်ကရှာတွေကထူပြီးတော့အဲ့ဒါကလောဟိဖြစ်သွားတာအဲ့ဒါပြင်လိုက်မယ်ဆိုပြီးတော့ပြင်ပြီးတော့မန်းတာဩကပိယံကရောဟိဒီဒီသားကရခိုင်သံပေါ့အောင်ရွတ်တာဩကပိယံမန်းတယ်ဆိုပြီးတော့မန်းသွားအနာမပြောက်တော့ဘူးမပြောက်တော့ဘူးနော်အဲ့ဒါဆိုတော့ကြီးက3ရက်လည်းကြာလည်းအနာဒီတိုင်းပဲ4ရက်ကြာလည်းဒီတိုင်းပဲ5ရက်6ရက်ကြာလည်းဒီတိုင်းပဲတခါကြီးခင်ဗျာမန္တန်ကလည်းဘလို့ပြစ်ကျုပ်အနာမပြောက်ဘူးဗျာဆရာတော်တပည့်တော်မန်းနေကြအတိုင်းလေးမန်းခွင့်ပေးပါဘယ်လိုမန်းနေတာလဲတပည့်တော်ကလောကြီးနဲ့မန်းမရသေးတပည့်တော်တစ်သက်လုံးကလောကြီးနဲ့ချလာတာဆရာတော်ကြမှာအပြင်ခံရတပည့်တော်ကရောဟိစာတော့မှန်သွားတယ်ပေါ့ဗျာမန္တန်မစွန့်တော့ဘူးဖြစ်နေတယ်စာမန္တာဟူမှန်အောင်ပြင်ပေးတဲ့အတွက်ကြောင့်ယေရှုတော်တင်ပါတယ်ဒါပေမဲ့တပည့်တော်ထမင်းခတ်လိုက်မယ်ဗျာကလောဟိလိနဲ့ပဲမမရစေအေးကွာပျောက်ပြီးတာပဲကလောဟိဖြစ်ဖြစ်ကလောဟိဖြစ်ဖြစ်မင်းမန်းကျင်တဲ့မှန်ဆိုတော့ကလောဟိနဲ့ပြန်မန်းတော့ပျောက်တယ်လေအဲ့ဒီလိုလဲရှိသေးတယ်ပေါ့ဗျာနော်အေးအဲ့ဒီတော့တခါတည်းဟာကျမ်းပြုတ်စာရေးတဲ့အခါမျိုးများဆိုရင်တော့လေတိတိကျကျစနေတကျမာရွင်အတင်းဆောင်ဟာဂရမတီကနည်းတွေပါလေစနေတကျကြောက်ဒီလိုရေးသားပြုစုမယ်ပေါ့ဗျာရွတ်ပတ်တရစေတဲ့အခါမှာလဲဘုန်းကြီးတို့ဓမ္မတိတဲတွန်းတာကအာလုံးပုပ္ပဝဇ္ဇဧကရအနေဒါလေစနေတကျမှန်ပါစေပရိသတ်ရေအဲ့ဒီလိုမန္တမန္တရာခဲ့သို့ရွတ်ဖတ်တဲ့အခါမျိုးကြလို့ရှိရင်တော့သူကမန္တန်လို့သူကသုံးသွားတာဖြစ်နေပြီ။အုံဒီပါဒီခံသွားပြီမဟုတ်လား။မှန်ပါဗျာ။ဘုရားစကားအုံခံစရာမလိုဘူးနော်။မှန်ပါဗျာ။အဲ့တော့အုံခံလိုက်ပြီဆိုတော့သူကမန္တန်လို့သုံးချသွားတာဆိုတော့ကလောဟိလက်ကိစ္စမရှိပါဘူးပရိသတ်ရေဟုတ်လား။မှန်ပါ။ဒါတော့အဓိကကတော့ဘာလဲဆိုရင်ဘုရားရှင်ရဲ့ဂုဏ်တော်ကိုစနစ်တကျနားလည်ပြီးတော့စိတ်ထဲဝင်လာပြီးတော့အဲ့ဒီအရဟံလို့အမည်ရှိတဲ့ဘုရားကိုယ်တော်ဘုရားကြီးကိုရှင်ထဲမှာကိန်းနေတယ်လို့သဘောကျတယ်တော်ပြီဗျာဟုတ်လားမှန်ပါဗျာဘုရားရှင်ကိုယ်တော်ဘုရားကြီးကိုရှင်ထဲမှာကိန်းအောင်နေတယ်လို့သဘောကျရင်ပတ္ထာရသံဝါသပင်ညံပတိလပတိကျွကျေစုကသတ္တရဘုရားရှင်ကိုယ်တော်မြတ်နဲ့သံဝါသပင်ညံအတူတကွပေါ့ပေါ်ရှင်တွဲပြီးတော့နေရတယ်ဆိုတဲ့မသိညာကိုပฏิလပတိရလာလိမ့်မယ်ပရိသတ်ကြီးပါရလာတယ်လို့ဆိုတော့မိမိရဲ့ရင်ထဲမှာဘုရားရှင်အမြဲတမ်းကိန်းအောင်နေတယ်လို့စိတ်ထဲမှာမှတ်ထားနိုင်ရင်ငါရင်ထဲဘုရားရှိတယ်ငါကိုယ်ရဲ့ဘုရားရှိတယ်လို့မှတ်ထားနိုင်ရင်ငါဒီသွားသွားလာလာဆဆတောက်တောက်အိတ်အိတ်နေနေပဲပဲရောက်ရောက်ဟုတ်လားမှန်ပါပါတော်တဲ့တောင်နဲ့ခြုံနဲ့ရှူနဲ့မြောင်နဲ့ရောက်ရှင်နဲ့နေရာရောက်ငါနဲ့ဘုရားနဲ့အတူနေနေရတယ်ဒီစိတ်မျိုးဝင်လာတာမကောင်းဘူးလားကောင်းပါဗျာဟာအဲ့ဒီပုဂ္ဂိုလ်တော့
ကောင်းသောတတ္တိမရှိတော့နော်မှန်ပါဗျာအဲ့ဒီလိုအကျိုးကျေးဇူးဖြစ်လာစေရမယ်ပရိသတ်ကြီးနော်ဘုရားနဲ့အတူနေရပြီငါနာဘုရားရှိတယ်ငါရင်နဲ့ဘုရားရှိတယ်ငါကိုယ်နဲ့ဘုရားရှိတယ်တဲ့ဆိုရောဘုရားနာကပ်နေတဲ့လူစီပရိသတ်ကြီးစဉ်းစားကြည့်ပေါ့ဗျာဟောဒီဘုရားရှင်တို့ကြီးရဲ့ရှင်နာထိုင်ပြီးတော့ပရိသတ်ကြီးကျင်ကြီးတယ်မဆုံးရဲဘူးကျင်ငယ်လည်းမဆုံးရဲဘူးဟုတ်လားမှန်ပါဒုထောင်ပေါင်ကားလည်းမနေရဲဘူးဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ဘာပြောမလဲဆိုတော့ဟိအဲ့ဒီပုဂ္ဂိုလ်လောက်ကောင်းသောတတ္တိမရှိတော့နော်မှန်ပါဗျာအဲ့ဒီလိုကျိုးကျေးဇူးဖြစ်လာစေရမယ်ပရိသတ်ကြီးနော်မှန်ပါဗျာဘုရားနဲ့အတူနေရပြီငါနာဘုရားရှိတယ်ငါရင်နဲ့ဘုရားရှိတယ်ငါကိုယ်နဲ့ဘုရားရှိတယ်တဲ့ဆိုရောဘုရားနာကပ်နေတဲ့လူစီပရိသတ်ကြီးစဉ်းစားကြည့်ပေါ့ဗျာဟောဒီဘုရားရှင်တို့ကြီးရဲ့ရှင်နာထိုင်ပြီးတော့ပရိသတ်ကြီးကျင်ကြီးတယ်မဆုံးရဲဘူးကျင်ငယ်လည်းမဆုံးရဲဘူးဟုတ်လားဒုထောင်ပေါင်ကားလည်းမနေရဘူးဒီလိုမဟုတ်လားနေပါဗျာအဲ့ဒါကြောင့်ဘာပြောမလဲဆိုဟိရိဩတ္တပတရားတွေဝင်လာတယ်ဘာတွေလဲဟိရိဩတ္တပတရားတွေပါဗျာအဲ့ဒါလောကပါဠတရားဘာတရားလဲလောကပါဠတရားပါဗျာဘုရားနဲ့အတူနေလည်းရပြီဆိုတဲ့စိတ်လေးဖြစ်ရောဘုရားနာမှာရှက်လာတယ်ကြောက်လာတယ်ဒုထောင်ပေါင်ကားမနေရဘူးအလေးအပေါ်တွေမစွန့်ရဘူးမဇ္ဇကလည်းရုံရင်ကျန်းတန်းတိမ်ဖြစ်တာဒီမပြောရတော့ဘူးဟေးဘုရားသားမငါဘုရားနဲ့တူတူနေနေတာမပြောရဘူးမဆိုးရဘူးတို့ဖြစ်လာလူကအလိုလိုဘာဖြစ်လဲဟိရိဩတ္တပဝင်ပြီးတော့ကိုနှုတ်စိတ်ကိုအဆောင်အရှောက်ကောင်းစွာရသွားတယ်နော်မှန်ပါဗျာအဲ့တော့အဓိကလိုအပ်တဲ့အချက်ကဒါပဲပရိသတ်ကြီးဟုတ်လားမှန်ပါမှန်ပါမိမိရဲ့ကိုယ်ထဲမှာဘုရားရောက်နေပြီဆိုတဲ့အမှတ်တင်ညာမျိုးရတဲ့အတိကျိုးစားငါဘေးသွားသွားငါသည်ဘုရားနဲ့အတူတူသွားနေရတဲ့ဆိုတော့စိတ်မျိုးရတဲ့အသည့်ကျိုးသားအဲ့လိုဘုရားနဲ့အတူနေနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမဝင်တယ်လေနှလုံးဟိရိဩတ္တပအဲ့ဒီဟိရိဩတ္တပတရားကိုမြတ်ဗုဒ္ဓကပါဟောလေလောကပါလတရားပြောလောကပါလတရားပါဘုရားတွေ့မေဘိက္ခဝေဓမ္မတွေမေဘိက္ခဝေသုက္ကဓမ္မလောကံပါလင်တိဘိက္ခဝေရသောမြတ်ဥစ္စသတုတွေနပကုံသောဣမေဓမ္မဣတရာတို့သည်လောကံတတ္တလောကကြီးတကုလောကောပါလင်တိစောင့်ရှောက်၍နေကြလေကောင်း၏အာရိတ္တလောကကြီးတစ်ခုလုံးရင်အဆောက်အရှောက်လောကပါလတရားဆိုရာဟိရီနဲ့ဩတ္တပပရိသတ်ရဲ့ဘာနဲ့ပါလဲဟိရီနဲ့ဩတ္တပပါဗျာမကောင်းလာမှုဒုစရိုက်အဆူဆူကိုရှက်တယ်ကြောက်တယ်ဆိုတဲ့ဒီစိတ်မျိုးကိုဟိရီဩတ္တပဟုတ်လားမှန်ပါဗျာငါဘုရားနဲ့အတူတူနေရတယ်ဒုစရိုက်တရား၁၀ပါးကိုပြုရမှာဘုရားရှေ့နှမ်းမှာဘုရားနဲ့အတူတူကြီးတွဲပြီးတော့ပြုရမှာဘာဖြစ်ပြီလဲရှက်တယ်ချောက်တယ်မကောင်းဘူးလားကောင်းပါဗျာဟာပရိသတ်ကြီးသိန်းတီကြီးပေါက်ချင်ပေါက်မပေါက်ချင်နေဇီးပွားကြီးအောင်မြင်ခြင်းလဲအောင်မြင်မအောင်ခြင်းမြင်လဲနေအဲ့ဒီဟိရိဩတ္တပရရင်ပရိသတ်ကြီးဘဝမှာသူဟာအဆောင်အရှောက်ကောင်းကောင်းရဒါကိုပါခေါ်လဲလောကပါလတရား the guardian of the world เนาะကဘာရဲ့အဆောင်အရှောက်ဒါပဲဒုစရိုက်တရား၁၀ပါးလူသားတွေရဲ့တဏ္ဍာမှာထွန်းကန်းနေတာဟာဘာကြောင့်လဲဟိရိဩတ္တပကိမဲ့လာလို့ဟိရိဩတ္တပတရားတွေပြည့်စုံနေရင်ဒုစရိုက်တရားတွေကိုဘာဖြစ်တယ်လဲကြောက်တယ်ရှက်တယ်ဆိုလို့ရှိရင်ကမ္ဘာလောကကြီးမှာဘာရလာလဲအဆောင်အရှောက်ရတယ်အဆောင်အရှောက်ရှိတဲ့ကမ္ဘာဟာချမ်းသာတယ်ဘောပရိသတ်ကြီးနော်မှန်ပါဗျာအဲ့ဒီဘက်ကိုပရိသတ်ကြီးများများကြီးဥတည်စေခြင်းပါတယ်သမ္မာသင်္ကပ္ပတရားတွေဘာကြံကြံအကောင်းကြံအောင်မြင်ရမယ်ဆိုတဲ့ဥစ္စာတွေမှာသီသီခြားခြားဒီကနေ့ပရိသတ်ကြီးအာယူပြီးတော့ဥဒေပြီးတော့ကျင့်ဖို့ကဒီပိုင်းငါသည်ဘာလဲဘုရားရှင်နဲ့တူနေနေရပြီဆိုတဲ့စိတ်မျိုးကိုရအောင်အမှတ်တင်ညာမျိုးရအောင်အားထုတ်နေ့
ငါနဲ့ဘုရားနဲ့အတူတူနေနေရရင်ဘုရားရှိမှဒုစိတ်တွေကိုပြုကျင့်လို့မတော်ဘူးဆိုတဲ့ရှက်ကြောက်တဲ့စိတ်တွေဝင်လာအောင်ကြိုးစားအဲ့ဒါဆိုရင်ကိုယ်ပါရပြီလေလောကပါဠတရားတွေရပြီတဲ့ကိုယ်နှုတ်စိတ်အဆောင်ရှိရထို့သူမချမ်းသာပဲပဲနေတော့မလဲမှန်ပါဟုတ်လားမှန်ပါဗျာနောက်အာရဆရာကောင်းတဲ့အကျိုးကျေးဇူးတစ်ခုကဘုရားရှင်ရဲ့ဂုဏ်တော်ကိုရှင်နဲ့ထည့်ထားတဲ့အခါကျတော့ခုနပြောတဲ့အတိုင်းပဲမိမိရဲ့ကိုယ်ထဲမှာဘာဝင်ပြီးတော့သတင်းသုံးတာလဲဘုရားရှင်ကတော့မိမိနှလုံးသားထဲမှာအရဟံဆိုတဲ့ဥစ္စာကစိတ်နဲ့ပွားများတာနော်မှန်ပါဗျာစိတ်သည်ဟရယမှာဂိမ့်တော့အရဟံလည်းပဲဟရယမှာဂိမ့်အရဟံဆိုတာဘုရားပဲမဟုတ်လားဘုရားပါဗျာဟောဒီတလံမြရှိတဲ့32ကိုတာသာတို့ဖြင့်ပေါ့စာတီဆောက်တဲ့ကိုယ်ထဲမှာဖယားဌာပနာထားတာဘာလို့ထားတာဖယားဌာပနာပါဗျာမဟာဝိဇ္ဇယဇေရီတော်ကြီးထဲမှာဓာတ်တော်မွေတော်တွေရှင်သူတော်တွေဌာပနာသလိုပဲဒီခဏကိုကြီးတွေကိုဘာဌာပနာလိုက်ဖယားဌာပနာပါအရဟံဆိုတဲ့ဘုရားကိုကိုယ်ထဲမှာဌာပနာလိုက်တာအရဟံကတကယ်ဖယားဟုတ်လားမှန်ပါဗျာဟောဒီခန္ဓာကိုယ်ကြီးတစ်ကိုယ်လုံးကဘုရားသခင်သုံးတဲ့ကြောင်းကြီးဖြစ်သွားတယ်ဒီလိုမဟုတ်လားမှန်ပါဗျာအဲဒါကြောင့်စေတီယကရမိဝပူဇာရဟံဟောဒီဗုဒ္ဓံဥဒ္ဓိဘာဝနာကံတစီပြန်ကြုံကုန်အာထုတ်တဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်သည်တရီရံဘုရားရှင်ကိုရမြတ်ရဲ့ဂုဏ်တော်တွေကင်းအောင်တဲ့ခန္ဓာကိုယ်သည်ဘာဖြစ်လဲစေတီယကရမိဝဇေရီအင်ကြီးလို့ပဲတဲ့ပိဋ္ဌာယေဘာလို့လဲစေတီယကရမိဝပါဗျာစေတီယကရမိဝဇေရီအင်ကြီးနဲ့မခြားတံမူလတူစွာပူဇာရဟံပူဇော်ခြင်းကိုခံယူတတ်သည်ဟောတိဖြစ်တော်ရလောတတဗံကောင်းစွာမသွေမှတ်ထိုက်ပါပဲကောင်းတတိအဲ့ဒါဗုဒ္ဓနုဒိဘာဝနာပွားများခြင်းရဲ့အကျိုးပဲတဲ့ရွှေရကောင်စီရီတော်ဆိုတာတကယ်တော့ရွှေရကောင်ကပရိသတ်ရဲ့စီတီမဟုတ်ဘူးအထက်မှာရှိနေတဲ့ဓာတုဓမ္မဥဒ္ဒိတပရိဘောကဒီလေးခုကစီတီနော်မှန်ပါဗျာမဟာဝိဇ္ဇာဆိုတဲ့ချွန်းချွန်မောက်မောက်အဆောင်ဦးသည်တကယ်တော့စီတီမဟုတ်ဘူးအထက်မှာရှိနေသောဓာတုဓမ္မဥဒ္ဒိတပရိဘောကဒီလေးမျိုးကစီတီချွန်ညမောက်မအဆောင်ဦးကစေတီအေအဲ့ဒါလိုပဲတဲ့တလံမျက်ရှိတဲ့ခန္ဓာကိုယ်ကဇေရီအိမ်ဖြစ်သွားတယ်အရဟံကဘာဖြစ်တယ်လဲစေတီဘောဗျာကိုယ်ထဲမှာဖျားရောက်လာတာအဲ့တော့ဓာတုဓမ္မဥဒိသပရိဘောက၄မျိုးတစ်မျိုးမျိုးခင်းအောင်တဲ့ဒီအဆောင်ဦးကြီးတွေကိုဇေရီဆိုပြီးတော့အာလုံရှိခိုးပူဇော်တယ်မဟုတ်လားမှန်ပါဗျာတဘောတွဲမဟာဝိဇ္ဇပူဇော်ဘွဲတပေါင်းရွှေတကုံပူဇော်ဘွဲဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒါလိုပဲအရဟံနှလုံးသားနဲ့ဂိမ်းနေတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ကလည်းပဲရွှေတကုံလိုမဟာဝိဇ္ဇလိုပူဇော်တိုက်တဲ့အနေထားကိုရောက်သွားတယ်မှန်ပါဗျာလူခန္ဓာကိုယ်အစင်းမြင့်သွားတာမြင့်တော့ဒီလိုနော်မှန်ပါဗျာဟောဒီခန္ဓာကိုယ်ကြီးတစ်ကိုယ်လုံးဘာဖြစ်သွားလဲသိမြင့်သွားတာပူဇော်တိုက်တယ်စေတီယကရမိဝဇေရီအိမ်ကြီးတွေလိုပဲတဲ့ပူဇာရဟံပူဇော်ခြင်းငါထိုက်တန်တော့ဒီတန်လဲဟောဒီဖြစ်တော့တယ်လို့တာတာဗံကောင်းစွာမသွေမှတ်ထည်ပါပဲကောင်းတည်းဧတကြီးပြန်သောသောဘဂဝါသောဘဂဝါဣတိပိအရဟံအာဘုန်းကြီးမဟုတ်သေးဘူးဒီလိုဒီလိုအရိနာဟတ္တတာနော်ပြန်ဆုံးဟုတ်သောဘဂဝါအရိနာဟတ္တတာအရဟံသောဘဂဝါအရိနာသောဘဂဝါအရိနာဟတ္တတာအရဟံဟုတ်ပြီသ
ရှင်ဘုန်းတော်တကယ်ရှင်တော်မြတ်ဘုရားဤအရိနံအတွေ့ယံနဲ့အပြေယံဤနတံကိုပိဒါယိယံနှမျိုးတော်အပြေယံဆိုရင်မာနကစရယ်ဟုတ်လားဘာဒီပင်ရှင်ပလင်းဘွေဘာမတက်ကလေးတရားသုံးပါကဆောင်လပ်ပြီးနေရညနေခင်ကာလာကလေးတုန်းကနေမဝဲမီဘုရားရှင်ကိုယ်တော်မြတ်ဒီမာနတဲ့တကသူ့ရဲ့အပေါင်းအသင်းတွေကိုအောင်မြင်တော်မူခဲ့တဲ့အဲ့ဒါကအပြင်းယံကိုအောင်မြင်တော်မူတာပါရန်လို့လဲအပြင်းယံပါပါဘုရားဘုရားရှင်ဗောဓိပေချေရေးထိုင်နေဆက်ကြော်လာတောင်းကနတ်မြမပေါင်းတို့ကအာပတယပူဇော်မလို့ဆိုပြီးတော့မြမကြီးတွေတောင်းပါသေးအထီးပြူတွေဒီကုန်းနေကုတ်ကားတွေရေပြီးဦးတွေရွှေအလားသမရိသမီးရက်တွေရွေထီးတွေငွေထီးတွေဟိုဗရမယာရက်တွေရေပြီးအိုးတွေကြံပန်းကိုင်းတွေတရားမင်းဆိုဝိဇယုတ်တရခယူတင်ကြီးနဲ့ဘုရားရှင်ရဲ့အောင်ဖွဲမှုတ်ပြီးတော့ပူဇော်မယ်ပေါ့ရဇတိခါတို့အဖွဲကလည်းပဲအဲ့ဒါစောင်းဒီပါရီတီးပြီးတော့ပူဇော်မယ်ပေါ့ဟိုနေရင်းစရာမြစ်တွေကရွှေခွက်ချင်းခတ်တန်ကြမှာနိုးလာတဲ့ကာလဆိုတဲ့နဂါကလည်းပဲအာသားရသမီးတွေအကုန်ခေါ်လာတဲ့ဟဲ့ကောင်းနေဟဲ့ကောင်းမတွေထထဟောဒီမှာသိဒ္ဓထဘုရားဖြစ်တဲ့အခါမင်းတို့နဂရိန်ထွက်ရမယ်စိတ်ရှိုးပေါ့ဟုတ်လားဟောဒီပင်အောက်မှာတို့လည်းပူဇော်မယ်ပေါ့အင်းတိုင်းအားတဲ့ဒီလိုဖြစ်နေတာနဂါရောကောင်းငင်ကဂလုံးနေရောဒီလိုတွေပြီးတော့ဒုစန္ဒကနဂါနဲ့ဂလုံးဆိုတော့ဘယ်တော့မှတည့်တာမဟုတ်ဘူးနော်ဟုတ်လားမမတက္ကနဲ့ကလို့ဘယ်တော့မှမတည့်ဘူးဒါမှမဲ့အဲ့ဒီနေတုန်းကချစ်လိုက်ကြတာလုံရောတယ်အဲ့ဒါအရဟံရဲ့ကျေးဇူးပေါ့ဟုတ်လားမမပါဗျာအဲ့ဒါလောက်ကြည့်ကြအောင်ပွားခြင်းစင်နေတုန်းဟိုဂိရိပေကရာဆိုတဲ့စင်စည်းပြီးတော့အလွန်တရာဆိုဝယုံပါတဲ့နတ်များကိုရသမျှစီယုံသိမ့်သွင်းပြီးတော့လက်ယုံတထောင်ဖန်ဆင်းပြီးတော့ဘောရိပင်အောင်လာချီတက်တာလက်ယုံတထောင်နဲ့သူပဲတန်းနိုင်တယ်တစ်ဖက်တစ်ဖက်ကိုတက်900နော်အဲ့ဒါဒီဖန်ဆင်းပြီးတော့တခါတည်းတပည့်လက်ထဲမှာလက်နဲ့မျိုးစုံသူကခြင်လာသေးရစီလာတဲ့ဆင်ကဂိရိမေခလာရောင်လို့များနာလာဂိရိမပြောနဲ့အဲ့ဒီချိန်နာလာဂိရိမမွေးသေးဘူးအဲ့ဒါဂိရိမေခလာဆင်စီးပြီးတော့အပြင်းထန်ချီတဲ့မှောင်ကြီးချလေရီတိုက်မိုးရီရွာချပြပုံမှုခဲမှုကြောက်ခဲမှုရွှွန်မှုအဖဲမှုမိကြီးခဲမှုလက်နဲ့မှုအိုးတိုက်လိုက်တာမျိုးကိုဆုံးနေတာမကုမြို့အဲ့ဒါပြင်းထန်တိုက်တော့သုံးသောကအပတယပူဇော်မလို့ဟန်ပြင်းနေကြတဲ့ဒီဖြူတွေတကွန်တွေကုတ်ကားတွေနဲ့နတ်တွေရောတရားတွေရောမြမာတွေရောအကုန်လုံးရိုးရိုးသေးသေးနဲ့ထွက်ပြေးကုန်ကြဘောရပင်အောက်မှာသိတဲ့ထမင်းသားကတယောက်ထဲကြံရစ်ပဲစစ်ကူမရှိဘူးနော်မှန်ပါဗျာနတ်တွေတရားတွေမြမာတွေအကုန်ပြေးကုန်တယ်မာနကဖျို့ဖျက်စီးပဲကမ်းမဲ့ခြေတက်လာတော့သူတို့တွေလည်းပဲကြောက်ပြီးတော့ပြေးကုန်ကြတာဆက်ကြော်လာရောက်ဟူအစွန်အပြားရောက်တဲ့ဒီထွက်ပြေးကုန်ဆက်ကြော်လာအစွန်ပြားကဘာတတိုင်းကြတော့မှအသာလေးကဘာတတိုင်းကြီးမေးတင်ပြီးတော့ကြည့်နေတယ်ဟိုးညောင်မအောက်ကတိုက်ပွဲတော့တော်တော်ပြင်းနေဘသူများနိုင်မလဲပေါ့လေချောင်းကြည့်နေကြအဲ့တော့ဘုရားရှင်ကိုယ်တော်များကဘာလုပ်တယ်လဲဒီလောက်ပြင်းထန်တဲ့စစ်ပွဲမှာဒေသကြီးရွတ်လိုက်ပဲရွတ်လိုက်မယ်ဆယ်ဆောင်တွဲပဲဆယ်ဆောင်တွဲပဲဘယ်နှဆောင်တွဲဆယ်ဆောင်တွဲပါဗျာတခါထွန်းကျော်ဆယ်ဆောင်ပြီးအောင်ခမားတွဲမင်္ဂလာသုတ်ရယ်ဟုတ်လားပြင်အောင်ချင်းရယ်တွင်အောင်ချင်းရယ်ယရနာရွှေချမ့်ရယ်နမက္ကာရယလောကနိတိယပရိကြီးယစကားကြီးဆယ်ကုန်းလင်္ကာဆိုရာယရှင်မာရထသာရအဆုံးမအစာရှင်မာသီလဝန္တအဆုံးမအစာထဲအောင်မလားဘုသူတော်ဥနုဇကပုံတဲ့နော်အဲ့ဒါဆယ်ဆောင်တွဲဘယ်နှဆောင်တွဲလဲဆယ်ဆောင်တွဲပါဗျာအလွန်ကြည့်လက်ခံခန့်တဲ့ဟုတ်လားဒီ silver ဆိုတင်ယုံညွန်တန်းကြီးတခုဘုန်းတော်ကြီးကြောင့်ပညာကြီးစနစ်မှာဘယ်ခေတ်တုန်းကနေပြီးတော့ဘယ်ပညာကြီးကုမ္ပဏီကဆွဲကမတောင်းမသိတော့ဘူးဒီလောက်ကြားတယ်ဒါခုထိမပြတ်သေးဘူးဒီ silver ဆိုဆယ်ဆောင်တွဲနောက်ကြတော့စေရနာကောင်းတဲ့ပညာရှင်တွေကထက်ထက်တွဲကြတယ်ဆယ်လေးဆောင်တွဲတွေဆင်းကားဆောင်တွဲတွေဖြစ်လာတယ်ကောင်းတယ်များလေကောင်းတယ်ပဲနှုတ်မပြည့်တာပဲကျေစုတင်ရတာဟုတ်ပြီနော်မှန်ပါဗျာအဲ့ဒီဆယ်ဆောင်တွဲတွေမှာပါတယ်ပြင်အောင်ချင်းအ
တွင်အောင်ခြင်းเนาะမှန်ပါဘူးဘုန်းကြီးတို့ပရိသတ်ကိုဒါအညွန်လေးလောက်ဘုန်းကြီးတို့ကပြောနိုင်လားအသေးစိတ်မပြောနိုင်အတွင်အောင်ခြင်းအပြင်အောင်ခြင်းသောဘဂဝါတို့ရှင်ဘုန်းတော်တကယ်ရှင်တော်မြတ်ဘုရားသည်အရိနံအတွင်ယံအပြင်ယံနှစ်မျိုးเนาะမှန်ပါပါဘုရားအဲ့ဒါရဲ့ဒီ deal ကိုနားလည်ခြင်းလို့ရှိရင်အဲ့ဒီအတွင်းအောင်ခြင်းနဲ့အပြင်အောင်ခြင်းကိုအလုံးပြန်ဖတ်အဲအလုံးပြန်ဖတ်တရားတူခြင်းအဲ့ဒါပဲကိုကိုနိုင်ကြော်သွားပြီဟုတ်လားဒီကနေ့ဒါဆိုဘုန်းကြီးတို့ဒါတတိယအချိန်ပဲမနေ့ပြင်ကမနေ့စောစောပြည်သွားမယ်ဒီတရက်တရားပရိသုံးခရိုင်ချွေခြင်းခိုင်းချက်ဝိနည်းစာတော်ပြန်ပွဲမနေ့ပြင်ကပြည်မှာဟောတော့တပည့်သာကြလို့ရှိရင်နေပွဲညာပွဲနှစ်ပွဲရှိတယ်ဘင်းလေးကနေပွဲညာပွဲနှစ်ပွဲရှိတယ်အဲ့ဒါပြည်တရသာဝတိသုံးခရင်ဘွဲကပြည်ပါရမတိကျောင်းတိုင်းမှာကျင်းပါတယ်လေအဲ့တော့မနေ့စောစောဘုန်းကြီးတို့ခီးထွက်မယ်အဲ့တော့ဘုန်းကြီးတို့ပြိဿာကြီးကျန်းညွန်ကဘလောက်ကောင်းတယ်ကြည်သာအားလုံးဆယ်ဆောင်တဲ့မနေ့ပြင်ကအားလုံးရွှေရကုံဆောင်းဆောင်းမှာတက်ဝဲကြတလောက်ကောင်းတဲ့ဆယ်ဆောင်တွေကိုဘုန်းကြီးတို့ပြိဿာကတရေဖုံးပြီးတော့ရွှေစလုံးရိုက်ပြီးတော့ကောင်းရင်မှထမ်းပြီးတော့ဓမ္မပူဇေးပြီးလုပ်နေတာကိုရတခါမှဖွင့်မဖတ်ဘူးသေဘုံကြီးမှုတ်တက်ပြီအဲ့တော့ခုဘလောက်ပြန်ဖတ်မလဲဆိုညမကြီးမဖတ်ခိုင်းပါဘူးအတွင်းအောင်ခြင်းကိုဖတ်ပါပြင်အောင်ခြင်းကိုဖတ်ပါဖတ်ပြီးရင်အဲ့ဒီစာလေး16ပတ်16ပတ်ကိုနှုတ်တက်ရွရွဆောင်းထားလိုက်ပါဗုဒ္ဓနုဒ္ဓိဘာဝနာအတွက်တော့အကောင်းဆုံးပဲတဲ့အရိနံဟတတ္တာနဲ့ပတ်သက်လို့ဟုတ်လားမှန်ပါဗျာအဲ့ဒါရှိရှိသူတော်ကောင်းကြီးတွေပြိဿကြီးလက်တွေ့ကျင့်သုံးတော်မူကြလို့သူတို့အောင်မြင်တော်မူကြတဲ့အတွက်ကြောင့်မို့လို့ဒါဒီလမ်းစဉ်တွေကိုချပေးခဲ့တာဘုရားတို့ပြိဿကစိတ်ချယုံကြည်စွာလဲငါကျင့်သုံးမှုလို့တဲ့မှန်ပါတရားရောက်ဟာသူတို့ကြွန်ကြွန်အောင်မြင်နေတယ်ဆိုရှင်သူလက်သုံးပါရှိမလဲပြိဿကြီးဒါလေးက trace လုပ်ပြီးတော့လိုက်ပြီးတော့ဒါသူ့ယူကောင်းတယ်နော်မှန်ပါဗျာကုပရိသတ်ကြီးရသွားတယ်တလုံးအရိနံဟတ္တတာအရဟံအရဟံကိုအဓိပ္ပာယ်တကယ်ဖွင့်ရင်ငါးမျိုးဖွင့်ရမယ်အတ္တကရာကြီးပြန်တယ်လျော်ညီစွာအရဟံအဓိပ္ပာယ်ကငါးခုရှိတယ်နော်အဲ့ဒါဆိုရင်ငါးကြောင့်ခေါ်မှပြီးမယ်သွားပြီးအရိနံဟတ္တတာအတွင်းရံကိုလည်းအောင်တယ်အပြင်းရံကိုလည်းအောင်အပြင်းရံဘယ်ကစားအောင်တယ်လဲဆိုရင်ဘုရားမဖြစ်ခင်ကလေးကအောင်ဖြစ်ပြီးမှတော့မဟုတ်အဲ့တော့အပြင်ဘက်ရံလောက်တော့ဗျာဘုရားဖြစ်ပုံတော့မလိုဘူးလို့မဲဒီလိုလေးပြောမယ်ဆိုရင်ဘုန်းကြီးတို့ပြောနိုင်တာပေါ့ဟုတ်လားမှန်ပါဗျာနော် external enemies ဆိုတာ not really important အပြင်ဘက်ယံဆိုတာတကယ်အရေးမကြီးလားတကယ်အရေးကြီးတာကတွင်းရံနော်မှန်ပါဗျာတွင်းရံကဘာလဲလဲဣလိတာဘာလဲမှမလဲအဝိဇ္ဇာအန္တဂောသံမိသတ္တိတနာဇလဘုဇေပြန်ဖတ်ပြန်ဖတ်ဆေဆောင်တွေအဝိဇ္ဇာအန္တဂောသံမိသတ္တိတနာဇလာဘုဇေတမ္မာဌာနနိခာမေတိဒေသနာညာနာဒေဇတာကျက်ပုကလေးတစ်လုံးကိုကြည့်လိုက်အိုးကျက်ပုချက်မှနှကောင်သားရဲ့ကိလေသာကနေပေါင်းစကိလေသာကိလေသာကတော့အတူတူပဲနော်ကျက်ပုချက်မှနှကောင်သားလုံးရဲ့ကိလေသာကတဏှာအတူတူပဲအဲ့ဒီတဏှာနှစ်ခုပေါင်းစပ်မှုကြောင့်ဒီကျက်ဥဆိုတဲ့အထဲမှာမြောက်များစွာသောအညစ်အကြေးတွေဖြစ်ရတယ်။အဲ့ဒီအညစ်အကြေးတွေထဲမှာပရိသတ်ကြီးအကောင်လေးတတ္တဝါကောင်လေးတွေပဋိသင်တွေယူကြရတယ်။အဲ့ဒီပရိသင်တွေယူနေတဲ့ဒီတတ္တဝါကောင်လေးတွေကိုမိခင်ကျက်မှာကဘာလုပ်လဲအပူငွေကလေးပေးရတယ်။ဘာပေးရ?အပူငွေပေးရပါဗျာ။အပူငွေပေးတော့ဘယ်နှရက်ပေးလဲကျက်မှာကြီးရ။ကျက်ဥကိုဝုတ်ပြီးတော့ဘယ်နှရက်အပူပေးလဲ။ဟမ်ကျွမ်းကျင်တဲ့မွေးမြူသမားကျက်မွေးသလားအဲဒါတော့ကျက်မွေးလားမွေးပါမမွေးဘူးလားအေးသွားတယ်ဆက်ချင်လို့လဲအောင်မနေရလဲဆိုတာဒါပေမဲ့ဒီနေ့တော့ဒီပြည့်အပူလေးတွေနဲ့ပေးတယ်နော်ကျက်မတော်မလို့တော့ထားတော့တဘာဝအတန်းလေးကတော့ခင်ဗျားတို့21ရက်ဆိုတော့21ရက်ပဲ9ရက်ဆိုလဲ9ရက်ပဲဒါပူပေးတာတော့သိကြတယ်နော်မင်္ဂလာပါဗျာမိခင်ကျမသည်သူ့ရဲ့ကျူဆိုတဲ့သားလေးတွေကိုရခွင်အောက်တဲ့အတောင်နဲ့လုံအောင်အုပ်ပြီးတော့အပူငွေးလေးပေးလိုက်တော့ဟိုအထင်းကအညစ်ကြီးလေးတွေထဲမှာတပြည့်တပြည့်ဒီသူ့သွေးနှစ်ခုဟာ
ကျင်းပါနဲ့ကျင်းပါတွေရောသုံးသွေးနှစ်ခုပေါင်းစပ်တဲ့တွေအညစ်ကြီးတွေထဲမှာတပြေးတပြေးခဲပြီးတော့သွေးကလေးပြေးလာသွေးကလေးကနေပြီးတော့ဟလာခြေတော့အရာလေးတွေခေါင်းရာလေးတွေအမိရာလေးတွေပေါ်လာတယ်မဟုတ်လားမှန်ပါဗျာအဲ့တည်းကအညစ်ကြီးတွေပြေးပြေးချင်းပြေးပြေးချင်းခန်းချောက်ခန်းချောက်ပြီးတော့အကောင်လေးပြီးပြီးသားသားပေါ်လာတယ်နော်မှန်ပါဗျာအကောင်လေးပြီးပြီးသားသားပေါ်လာပြီးတဲ့နောက်ပိုင်းမှာဘာဖြစ်သလဲလို့ဆိုတော့အခွန်ပါသွားတယ်ဘာဖြစ်လဲအခွန်ပါသွားတယ်ဥကံပါသွားတယ်ဥက္ကံပန်းသွားပြီးအထက်ကအမေး6လာတယ်။ဟဲ့ပြောအမေး6ပါဘူး။ဥက္ကံပန်းလာမယ်အမေး6ပြီးတော့အဲ့ကြက်ကလေးရဲ့နှုတ်သီးကခြွန်တက်လာတယ်။ခြွန်တက်လာတဲ့နှုတ်သီးပန်းလာတဲ့အမေးနဲ့ပန်းလာတဲ့ဥက္ကံမကြခင်ဘာလုပ်မလဲဆိုတော့ပရိသတ်ကြီးသိနေပြီ။ဟုတ်လား မှန်ပါဘူး။ပြီးတော့အထက်ကအမေတွေချောပြီးတော့အညစ်ကြီးတွေခန်းချောက်သွားတဲ့အတွက်ကြောင့်ဒီကောင်ကမျက်လုံးလေးကိုဖွင့်လို့ရလာတယ်။မျက်လုံးလေးဖွင့်လေကြည့်လိုက်ရောပါနေတဲ့ဥခွန်ကနေအပြင်ကအလင်းရောင်ကိုသူမြင်နေရတယ်။သမို့လား။မှန်ပါပါဗျာ။ဘလောက်ကောင်းတဲ့တရားလဲဆိုတာဟုတ်လား။အဲ့ဒါဓမ္မပဲနော်။မှန်ပါဗျာ။အဲ့ဒါကြစ်ချန်တဲ့ကရတဲ့ဓမ္မ။မှန်ပါဗျာ။ဟုတ်လား။ကြင်မွေးတဲ့လူတွေအဲ့ဒီတရားကိုဆင်ញံဖို့ကောင်းတယ်။အတွင်းအောင်ချင်းအဲ့ဒါအတွင်းအောင်ချင်းနော်။အဲ့တော့အပူမွေးကြောင့်တင်းနှုတ်သီးချွန်လေနှစ်ကအမေးပါလာတယ်သုံးဥကုန်ပါလာအဲ့ဒီခါတည်းကအမေးတွေအကြီးတွေခန်းချောင်းနေတဲ့အညစ်ကြီးတွေခန်းချောင်းနေတဲ့ကြက်ကလေးကမျက်လုံးလေးဖွင့်လဲကြည့်လိုက်ရောပါနေတဲ့အခွန်ကိုဖောက်ပြီးတော့အပြင်ကအလင်းရောင်ကိုမြင်တယ်အလင်းရောင်မြင်တော့ဒီလောက်ချင်းချင်းကြက်ကြက်ကလေးထဲမှာကိုယ်ကောင်းပြီးတော့လောင်ပိတ်ခံထားရတဲ့ဒီကောင်လေးကထွက်ကျင်တဲ့စိတ်ပေါက်လာတယ်မဟုတ်လားမှန်ပါဗျာဘာစိတ်ပေါက်ထွက်ကျင်တဲ့စိတ်ပေါက်ပါဗျာဘုန်းကြီးတို့ပြိတ္တကတော့ထွက်ကျင်တဲ့စိတ်မပေါက်သေးပါဘူးမှန်ပါဗျာဒီချင်းချင်းကြက်ကြက်ကလေးတွေမှာပျော်တော့မယ်ပျော်ပါလားဗျာနော်ပျော်တယ်ဒီကပလတ်စစ်ရောင်းတာပျော်တော့မယ်မှန်ပါဗျာပျော်တယ်ဟုတ်တယ်ဒါတော့သဘောရိုးသားသားပျော်တယ်အများကြီးကျေးဇူးတင်တယ်နော်မာနာပျော်တဲ့လူတယောက်နော်အမေဆိုတာတဏှာနော်ဥခွန်ဆိုတာအဝိဇ္ဇာဟုတ်လားမှန်ပါအဲ့ဒီအကောင်လေးမှာရစ်ပတ်ပေးကြံနေတဲ့အညစ်အကြေးတွေကတခြားကျွန်းကြံသောကိလေသာခြုံထက်လာတဲ့နှုတ်သီးဆိုတာပညာတို့မဟုတ်လားမှန်ပါဗျာဥခွန်ပါလာတယ်ဆိုတာအဝိဇ္ဇာပါတယ်ဥခွန်ပါလာရင်အပြင်ကအလင်းရောင်ကိုမြင်ရတယ်အဝိဇ္ဇာပါလာသည့်ဖြစ်ခြင်းကြောင့်ဝိဇ္ဇာဆိုတဲ့အလင်းရောင်လေးပေါ်လာအဲ့ဒီချိန်မှာချွန်နေတဲ့နှုတ်သီးကလေးနဲ့ထွဲချင်တဲ့ဒီအကောင်ကဒီပါနေတဲ့ဥကုံကိုထိုးဖောက်လိုက်တခါတည်းဥကုံကွဲပြီးတော့ဒီကောင်အပြင်ကိုရောက်လွတ်မြောက်သွားတယ်အဲ့ဒါကိုရေးထားတာဗျာအဝိဇ္ဇာအန္တဂောသံနိသတ္တေတနာဇလာဘုဇေပြန်ဖတ်ပြန်ဖတ်ဆယ်ဆောင်ရွယ်အဝိဇ္ဇာအန္တဂောသမိသတ္တေတနာဇလာဘုဇေဓမ္မထာနာနိခာမေသိဒေသနာညာနာတေဇသာရာမုဏိတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်သည်အဝိဇ္ဇာအန္တဂောသမိအဝိဇ္ဇာဆိုတဲ့ဥခွန်တဲမှာတဏ္ဍဇလာဘုဇေတဏ္ဍဆိုတဲ့အမေးတွေမှာဝါသအိမ်ထဲမှာအဝိဇ္ဇာအန္တကောသမိသတ္တေတဏ္ဍဇလာဘုဇေသတ္တေကိန်းအောင်ရင်နေကြတဲ့တတ္တဝါတို့ကိုဒေသနာညာနာဒေသသာကျမ်းမာကြီးကကျက်ဥကလေးကိုအပူငွေ့ပေးသလိုလေဒေသနာတရားဟောကြားခြင်းဆိုတဲ့အပူငွေ့ပေးပြီးတော့ဘာပါလာသလဲဥက္ကံပါလာတယ်ပညာနှုတ်သီးထက်လာတယ်ဟုတ်လားမှန်ပါပါဘုရားအဲ့ဒါကြောင့်ဒေသနာဉာဏဒေသသာဒေသနာဉာဏ်ဒီဟုသောတကူဖြင့်တမထာဏတောအဝိဇ္ဇာဒီဟုသောဥခွန်တဲကနိခာမိသည်ထွံ့မြောက်စေတော်မူခဲ့လေပြီဒေသသာတံဒေသသာတို့ဘုရားရှင်ကိုရောမြတ်ရဲ့ဒေသနာဉာဏ်ဒီဟုသောတကောဖြင့်မယမကတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြတဲ့ထိုတို့များစွာငါခန္ဓာကိုသူငါသမောကျွန်ုပ်တို့ဤဧကံမြတ်လာစွာသော
ဆရာမင်္ဂလာအောင်မြင်ခြင်းဆိုတဲ့မင်္ဂလာသည်ဘဝတုမောချအစဉ်စေဖြစ်ပါစေတည်းဒီအဝိဇ္ဇာတိဟူသောဥခောကောတဏအဝိဇ္ဇာတိဟူသောဥခောကောဓမ္မအပူငွေ့ပေးပြီးတော့ဗာပြစ်စေလဲပါစေခဲ့တယ်ဟုတ်လားမှန်ပါဗျာနောက်တကတဏတိဟူသောအမေကိုလည်းပဲဓမ္မအပူငွေ့ပေးပြီးတော့ခန်းချောက်စေခဲ့တယ်ပင်ညာနှုတ်စည်းကိုလည်းပဲဓမ္မတည်းဟူသောအပူငွေ့ဖြင့်ဗာပြည့်စေလဲမာကျော်ထက်မြက်စေခဲ့တယ်ဒီလိုမဟုတ်လားမှန်ပါအဲဒီကကြတော့မာကျော်ထက်မြက်လာတဲ့ပညာနှုတ်စည်းနဲ့အဝိဇ္ဇာတဏှာကိုဖောက်ထွင်းပြီးတော့အပြင်ဘက်ဝိဇ္ဇာဆိုတဲ့လင်းရောင်နဲ့ရောက်တော့အဲ့ဒါပါတယ်လေလွတ်မြောက်တဲ့ဝိပုတ်တိဒီလိုမဟုတ်လားမှန်ပါအဲ့ဒါအတွင်းအောင်ချင်းနော်မှန်ပါအဲ့ဒါကြောင့်သောဘဂဝါတို့ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်အရိဏံအဝိဇ္ဇတဏခေါင်းဆောင်တဲ့ကိလေသာတည်းဟူသောအတွင်းယံတို့ကောဘာယံတို့ကောအတွင်းယံတို့ပါဗျာဝိပဿနာဉာဏ်နဲ့နည်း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 ခန္ဓာနဲ့နှိုင်းပြီးတော့ကြည့်လိုက်တဲ့အခါမှာလက္ခဏာတို့ရောက်သွားတယ်ဟုတ်လားမှန်ပါဗျာခန္ဓာကိုယ်ကိုနှိုင်းနှိုင်းချွတ်ချွတ်ဖောင်းထွင်းလို့ကြည့်လိုက်တဲ့အကံမှာပရိသတ်ရေးပဲရောက်တယ်လေလက္ခဏာရောက်ပါဗျာလက္ခဏာရောက်တယ်လက္ခဏာရောက်ပြီးရင်အဲ့ဒီဉာဏ်ကဆက်လက်၍ထွင်းပေါက်တော့အဝိဇ္ဇာတဏှာကိုထွင်းပေါက်တဲ့ကကြတော့အဲ့ဒီနောင်နာကနိဗ္ဗာန်ကိုရောက်တယ်ဒီလိုဟုတ်လားမှန်ပါဗျာအဲ့ဒါဘာအောင်ခြင်းလဲတွေ့အောင်ခြင်းပါအဲ့ဒါကြောင့်ဒေသနာဉာဏဒေသသာဒေသနာဉာဏ်ဒီဟူသောတကုပိတမ္မာဌာနတော်ဝိဇ္ဇတဏရဲ့အနောင်ဖွဲ့ကနိဂာမေသည်ထွတ်မြောက်တော်မူခဲ့လေပြီတန်ဒေသသာတို့တရားတော်ဒီဟူသောတကုဖြင့်မေယမာကတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြတဲ့ထိုတော်များစွာငါခန္ဓာကိုသူငါသမုတ်ကျွန်ုပ်တို့အားဧကံမြတ်လာစွာသောဇယမင်္ဂလံအောင်မြင်ခြင်းဆိုတဲ့မင်္ဂလာသည်ဘဝတုဘုရားအစဉ်စေဖြစ်ပါစေတည်း။အာမင်အာမင်အာမင်အလွန်အသီးကောင်းတဲ့တရေပင်တပင်ကိုပြိသတ်ရဖပြုတ်ရဲ့အယိုးလေးကိုဟူအနှစ်ထဲရောက်အောင်ရိုက်တဲ့တရေပင်ရဲ့ဟူအထဲကအသာအလဲကောင်းအနှစ်ရောက်အောင်ဖပြုတ်ရိုးရိုက်တဲ့အဲ့ဒီတရားပင်ပရိသတ်ကြီးမသိတော့အဲ့ဒီဖာယုံးမှာပါတဲ့အစိတ်ပါဖာယုံးထဲမှာပါတဲ့အစိတ်ကဟိုသေးပင်အလဲကောင်အနှစ်ထဲလေရောက်သွားရောအဲ့ဒီအစိတ်ကတပင်လုံးရှိတဲ့အကိုင်းတွေကိုအကုန်လုံးရှောက်တက်သွားတာတက်သွားပြီးတော့သီးမဲ့ပွင့်မဲ့ဓာတ်တွေဘီဇတ်ဓာတ်တွေအကုန်လုံးကိုဒီဖာယုံးကအစိတ်ကတတ်ပလိုက်တာဒီပင်မသိတော့ဟုတ်လားမှန်ပါဗျာအဲ့တော့ဒီသေးပင်ကိုအသီးမသီးကောင်တတ်ချင်ရင်ခုပြောတာပါတယ်လေဖာယုံးကိုအနှစ်ရောက်ရဲ့ဒါဆိုလို့ရှိရင်ဝိပဿနာဉာဏ်ကပြိဋ္ဌာန်ကြီးအပေါ်ဉာဏ်နဲ့တော့မရဘူးပေါ့မရပါဘူးဘယ်တည်းရောက်နှစ်ရောက်နှစ်ရောက်ခန္ဓာတွေဟူအတွင်းအ ਨੇ နည်းဆုံးသောအပိုင်းကိုဝိပဿနာဉာဏ်ကနှိုင်းလိုက်တဲ့အခါကျတော့မှဘာတွေကုံသွားလဲကမ္မတတ္တိဟဲ့လားဘီဇတတ္တိနော်တဏှာရဲ့အဝိဇ္ဇာရဲ့တတ္တိတွေဟူအတွင်းမှာအောင်းနေတဲ့အဝိဇ္ဇာတဏှာကံတို့ရဲ့တတ္တိတွေဟာမက်ဆိုတဲ့ပြိဋ္ဌာန်ကြီးဖာယုနဲ့တွေ့တဲ့အခါမှာအကုန်သိသွားတာလုံးမလားမှန်ပါဗျာအဲ့ဒါကိုစာနဲ့ပင်နဲ့ပြောတော့ပါတယ်အနုတရပြီးသွားတယ်ပြောတာနော်မှန်ပါဗျာအဲ့ဒါတွင်းအောင်ခြင်းမဲ့ကိလေသာမှန်ကိုအောင်တော်မူတယ်အဲ့ဒီတော့ကံကိလေသာကိုအောင်မြင်တော်မူသဖြင့်နောက်ထပ်တစ်ပါးခန္ဓာဒီပင်တရေပင်မသိတော့သလိုပဲနောက်ထပ်ဇာတိဆိုတဲ့ခန္ဓာ၅ပါးတစ်ပါးမဖြစ်တော့ဘူးဒါခန္ဓာကိုအောင်တာဇာတိမဖြစ်ရင်ဇရာမရဏမလာတော့ဘူးပေါ့မေစုမှန်ကိုအောင်မြင်တော်မူတယ်ဟုတ်လားမှန်ပါခန္ဓာမှာမေစုမှန်ကိလေသာမှာဘိသင်္ခါရမှာဆိုတဲ့မှန်၅ပါးအဲ့ဒါအောင်တော့ဒါကိုပါကောလဲဆိုရင်အတွင်းယံကိုအောင်တယ်ဟုတ်လားမှန်ပါပါဗျာအတွင်းယံကိုအောင်မြင်တော်မူသောကြောင့်ဘာလို့ခေါ်မလဲအရဟံခေါ်ကြည့်လိုက်အရဟံ
ေညာနေခင်ကာလမှာမာနကိုပေါင်းချောင်းပါသခင်ဘုရားရှင်ကိုရောမြတ်ကနတ်ပြည်မာတွေအကုန်လုံးထွက်ပြေးသွားတဲ့အခါမှာကမ္မထန်ထိုင်တဲ့ယောဂီပုဂ္ဂိုလ်ရဲ့ထိုင်ခြင်းကတမလင်ခွေပြီးတော့ဘယ်လက်ပေါ်မှာညာလက်ကိုတင်ထားတဲ့နော်မှန်ပါဗျာအနာကိုယ်ကိုထိန်ထားပြီးတဲ့အမူအရာပဲအနာကိုယ်ဘောင်းချောင်းပါသခင်ဘုရားရှင်ကိုရောမြတ်ကနတ်ပြည်မာတွေအကုန်လုံးထွက်ပြေးသွားတဲ့အခါမှာကမ္မထန်ထိုင်တဲ့ယောဂီပုဂ္ဂိုလ်ရဲ့ထိုင်ခြင်းကတမလင်ခွေပြီးတော့ဘယ်လက်ပေါ်မှာညာလက်ကိုတင်ထားတဲ့နော်မှန်ပါဗျာအနာကိုယ်ကိုထိန်ထားပြီးတဲ့အမူအရာပဲအဲ့ဒါမနက်ကြီးလေးလာရောဟာဒီလောက်တောင်ရွရွသေးသေးနဲ့တက်ခဲနေတဲ့တိုက်ပွဲငါအနာဘသူကမှလည်းအကာအကွယ်မပေးဘူးငါကျင့်ခဲ့တဲ့ပါရမီတွေဟာငါရဲ့အဆောင်အလျှောက်တည်ပြီဟဲ့မနာငါတလောက်တော့ကျင့်လာခဲ့တာဟာနင်စည်းစိမ်လိုချင်လို့နင်တို့လိုမာနမျိုး8400လောက်ရဲ့စည်းစိမ်ကိုရခြင်းလို့ကျင့်တာမဟုတ်ဘူးဗုဒ္ဓအဖြစ်ရောက်ဗောဓိဉာဏ်ရဖို့ငါဗောဓိဉာဏ်ရရင်ငါရတဲ့ဗောဓိဉာဏ်ကိုသူတစ်ပါးတို့အားဘာလို့မလဲရှင်းရလို့ချင်လို့ဟုတ်လားအဲ့ဒါကြောင့်မို့လို့ငါကျင့်ခဲ့တာအာကူတော့အဲ့ဒီရွေချက်တွေကိုဘယ်သူသိတယ်လဲဟာဒီမြေကြီးပြီးတယ်လက်ကဒီလိုဖြစ်သွားတယ်မဟုတ်လားမှန်ပါဗျာသောသောကဒီလိုထပ်ထားတဲ့လက်လေဟာဒီမြေကြီးပြီးတယ်လဲဆိုတော့မြေကြီးလက်ကလေးနဲ့ตาလေးတီးတဲ့တော့မြေကြီးကဟုတ်တယ်တဲ့ကျုပ်သေချာသိတယ်ဆိုပြီးတော့ဘာလုပ်လဲလှုပ်ပြတယ်နော်မှန်ပါဗျာအရှိန်အောင်လှုပ်တယ်တောင်ကျောင်းလှုပ်တယ်တောင်ပြလှုပ်တယ်အထက်အောက်လှုပ်တယ်အဲ့ဒီတော့ရှင်ဘောကလက်ယုံတထောင်တဲ့မာနကြီးဟာခါတဲ့ငရင်လှုပ်လွန်းတော့ဟိုကိုဘေးငရင်လှုပ်ပေါ့ဗျာအပြင်းထန်လှုပ်လိုက်တာရှင်ချီလေးချောင်းမထောက်နိုင်ဘူးတခါတည်းဇင်ကြီးပါလဲပြီးတော့ရှင်ဘောကသူလိတ်ကြဒီနေရာမှာသိဒ္ဓနာကောရမကိုအောင်မယ်ဆိုလို့ရှိရင်သူ့သမီး၃ယောက်ကိုဒီနေရာကပ်ခိုင်းပြီးတော့သူကိုယ်တိုင်စောင်းတီးမလို့ဂျိုင်းသားထဲမှာစောင်းညှက်လာတယ်နော်အုတ်ရှိတိမဲ့လို့ဝင်းနေတဲ့ဘေလူဝါစောင်းဆိုတာမနဲ့ယူလာတာရှင်ဘောကလိတ်လဲကြရောဘယူဘရဲ့ကြီးပြစ်ပြီးတော့တခါတည်းတက်ပြစ်ပြီးတော့ထွက်ပြီးတော့သူစောင်းသူပြန်တောင်းမကောက်နိုင်အဲ့ဒါဘုန်းကြီးဗောဓိပင်အောင်ရောက်တော့ကရှာကြည့်တယ်မတွေ့တော့ဘူးဘုသူယူသားဖန်းကမသိနော်ဒါပေမဲ့သုတ္တနိဗ္ဗာအဋ္ဌကထာမှာသွားတွေ့အာအဲ့ဒီဆောင်ဘသူလိုက်တယ်လဲဘသူကောက်သွားတယ်လဲလို့ဘုန်းကြီးကလိုက်ရှာကြည့်လိုက်တော့ဘာနာကြီးတက်ပြဲလို့ထွက်ပြေးသွားပြီလဲဆိုရောခုနကစိတ်ကြောင်လာရဲ့ဟိုအစွန်းကိုရောက်အောင်ထွက်ပြေးသွားကြတဲ့နတ်ပြည်မာတွေအကုန်လုံးပြန်ရောက်လာတယ်ပြန်ရောက်လာရှေးဆုံးကနေဝိဇယုတ်တရခယူသိန်းကိုကင်ပြီးတော့ရှေးဆုံးကပြေးလာတာကတရားမင်းအဲ့တော့ဇာမင်းကရှေးဆုံးမှာရောက်လာတော့ဒီဆောင်းကိုသူအရင်ဆုံးတွေ့တာအဲ့ဒီတော့မှဇာကအဲ့ဒီဆောင်းကိုကောက်ပြီးတော့သူ့နောက်ကပါလာတဲ့ရောင်တုံးငါးတုံးနဲ့နာသားရှိတယ်လေမှန်ပါဘူးအဲဘယ်သူလဲပြင်စသိခဟုတ်လားမှန်ပါဟေကောင်မင်းဆောင်းအိုးပြီကွာတဲ့မန္တလေးလုတဲ့ဆောင်းအဲ့ဒါခဏထားရေးဆောင်းအဲ့ဒါပြလိုက်သေးပို့ထားဟောဒီမှာဆောင်းအသစ်စစ်မာနကြကြရင်ခဲ့တာငါဘောဓိပင်အောင်ကကောက်လာမင်းအဲ့ဒါတီးဆိုတော့မှမာနကြကြရင်ခဲ့တဲ့ဆောင်းကိုပြင်စသိခကရတာအဲ့ဒီတော့မှဆောင်းအပစ်ကလေးနဲ့သူကဘုရားကိုယ်တော်များကိုပူဇော်တာကိုဗျာနော်မှန်ပါဗျာဒကာမင်းကြီးကမလုပ်လေဝိဇုတ်တရခယူသိန်းကိုမှုတ်တယ်ကာလနဂါကလည်းသမီးတွေသားတွေနဲ့ငရေရင်ထွက်တယ်ဟုတ်လားအဲတရုတ်နေသိကူးတဲ့ကောင်းတယ်ငရေရင်တွေဘာတွေထွက်တာကြည့်ကြပဲပြီးတော့မှဆဲကြဝလာတသောင်းကနတ်ပြမာတွေပျော်လွန်းလို့ကောင်းကင်မှာအရှိအနောက်ပြေးလွှတ်ပြီးတော့ဝမ်းသာတဲ့ဇကားတွေကိုတီကျူးကြတာဟိုအထက်မြမပြည်မှာသမပတ်ဝင်စားဇန်သမပတ်ဝင်စားနေတဲ့မြမကြီးတွေတောင်လက်နိုးတွေတဲ့အတန်တွေဆူလာကြီးလားအော်လိုက်တာပျော်တဲ့အတန်တွေနေခမများလေးဆိုပြီးတော့မြမကြီးတွေကငုံကြီးတော့ဟာမာဝိဇယတရားပေါ်ပဲဆိုအကုန်ဆင်းလာတယ်ဒီလိုအဲ့ဒီလိုနော်စေယောဤဗုဒ္ဓသာတိရိမတော်အယံမရသသပါပိမတော်ပရာဇယောဩဃသယုံဘောရိမန္တိပမောရိတာဇယံတရာမြမကနာမဟေတိနောဇယောဟိဗုဒ္ဓသာတိရိမတော်အယံမရသသပါပိမတော်ပရာဇယောအယံဤအောင်ပွဲသည်သီရိမတော်ချက်တေရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဇယောအောင်ပွဲပိဋကရဲ့
ဒီအောင်ပွဲသည်ကျင့်သေးရှင်ဖြစ်တော်မူသောဘုရားရှင်ကိုရာပြဤအောင်ပွဲအယံဤရှုံနေသွားတဲ့ပွဲသည်ပါပိမတော်ယုံညံစွာသောမာရတ္တမန္တရဲ့ပရာဇယောရှုံပွဲရှုံနေတဲ့ပွဲကတော့မာနရဲ့ပွဲနှစ်ပွဲနော်မှန်ပါဗျာဣတိဤသောဗောဓိမန္တေဗောဓိပင်ချင်းပလင်ပွေမှာဗမောရိတဝမ်းမြောက်ဝမ်းသာဖြစ်၍နေကြကုန်သောမြတ်မကနာမြတ်မအပေါင်းတို့သည်၎င်းဒေဝကနာနာအပေါင်းတို့သည်၎င်းနာဂကနာနဂါတို့သည်၎င်းယခကနာဘလူပေါင်းတို့သည်၎င်းကန္ဓဗ္ဗကနာပင်စတိကခေါင်းဆောင်တဲ့ကန္ဓဗ္ဗတို့သည်၎င်းကုံပန္နကနာကုံပန်းအပေါင်းတို့သည်၎င်းသုပန္နကနာဂလုံးအပေါင်းတို့သည်၎င်းတတဝခုနှမြို့ဗမောရိတဝမ်းမြဝမ်းသာဖြစ်ကြကုန်လျက်ဩဃောသယုံဩဃောသယုံကောင်းစွာမသွေးကျွေးကြွ၍နေကြလေကောင်းသတည်းဘာရင်မင်းရှိပလင်ပွေမှာဘုရားရှင်ကိုယ်တော်ပြည့်ရပြောရတာကတော့ဘုရားစင်စစ်ဧကံဖြစ်ဖို့ရနိုင်ပိုင်မျှတာကြံလို့ဘုရားရှင်ရဲ့အောင်ပွဲဒီလိုပြောတာပါတကယ်တော့ပရိသတ်ရဲ့အဲ့ဒီအချိန်မှာသိတ္တထာရဲ့အောင်ပွဲပဲဘုရားမဖြစ်သေးဘူးပေါ့နော်မှန်ပါဗျာအပြင်ရန်ကိုအောင်မြင်တော်မူတဲ့ဆိုရဲအကြောင်းအရာကိုကြည်ကျင်ညံ့ညက်ပရိသတ်ကြီးဆောင်ထားနိုင်ဖို့နားလည်စေဖို့ဆိုရင်အဲ့ဒါအပြင်အောင်ခြင်းကိုဖာဟုတ်လားမှန်ပါဘုဒ္ဓကပြောခဲ့တာအဝိဇ္ဇာနဲ့တဏှာကိုအောင်တော်မူပုံကိုတော့ကျဲမကြီးကကျဲဦးကလေးကိုဘယ်လိုပဲလိုထိသိမ်းဆောင်ရှောက်ပြီးတော့ကျဲကလေးဘယ်လိုပေါက်ထွက်လာတယ်ဆိုတဲ့အကြောင်းကိုပြောပြထားတယ်နော်မှန်ပါဗျာအတွင်းအောင်ချင်းဒီလိုမဟုတ်လားမှန်ပါဗျာအဲဒီတော့ဘုန်းတော်၆ပါးသခင်သဘေရောဘုရားရှင်ကိုရမြတ်ရဲ့အောင်မြင်ခြင်းဘယ်နှမျိုးလဲနှမျိုးပါဗျာဒေဝတာကိုအောင်တဲ့စေစမာတာကိုအောင်တဲ့အာလဝကအောင်တဲ့ပရိသတ်ရဲ့အလုံးတပြိသားတွေဆက်ပြီးတော့ကိုယ့်အကောနှလုံးသွင်းကြတယ်နော်မှန်ပါဗျာဘာဝသဟတံမဗိနေမိတံသာဟုတံတံဂိရိမေခလံဩဒိတာဂောရံသတေနမာရံဒါနာတိဓမ္မဝိရိနာဇိတဝါမူလိန်တော်တန်တေဇသဘဝတုမေဇယမင်္ဂလကံရာမူနေတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်သည်ဘာဝသဟတံလယုံတထောင်ရှိတသောအဲ့ဒီလက်ယုံတွေကပြိနေမိတန်းသူအလုံးအလုံးကိုဖန်ဆင်းလာခဲ့တာပါမွေးတွေကပါလာတာမဟုတ်ဘူးတဲ့သူအလုံးဖန်ဆင်းတာတာပါဟုတန်တန်းလက်နဲ့တွေ့တဲ့တကွဖြစ်သောဂောရံကျန်းကျန်တန်တန်းဂိရိမေခလံဂိရိမေခလံမြည်ရှိတဲ့ဆင်ကောအောက်ထီတန်တက်ပြီးတော့ဇီးလာတဲ့သသေနမာရစိတ္တိဘုဘာပေါင်းများစွာနဲ့တကွပြည့်တဲ့မာရံမာနတာကိုဇိတဝအောင်ပြီ။ဘာနဲ့အောင်ကလေးဆိုရင်ဒါနာဓိဓမ္မဝိဓိနာ။ဒါနာဓိဓမ္မဝိဓိနာဒါနပါရမီဆက်ရှိသောပါရမီ၁၀ပါးတရားသောအစီအရင်ဆိုတဲ့ဓမ္မဝိဓိဖြင့်ဘာဝိရိလဲမာနဝိရိပါဗျာမာနကအဓမ္မဝိဓိနဲ့ချစ်တဲ့လာနာကိုဘုရားရှင်ကိုရောမြတ်ကဓမ္မဝိဓိနဲ့အောင်မြင်တော်မူ रे တဲ့နော်မှန်ပါဗျာဒါနာရီဓမ္မဝိရိနာဒါနပါရမီစရှိသောစေဘာသောပါရမီတည်ဟူသောဓမ္မဝိဓိဖြင့်ဇိတဝအောင်ပြီတန်တေသသတ္တမန္တကိုအောင်မြင်တော်မူတဲ့ဘုရားရှင်ရဲ့တကုတ်ဖြင့်မယမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြတဲ့တို့တော်များစွာငါခန္ဓာကိုဒုက္ခသမုဒ္ဒေနုတ္တအိအေကံမြတ်လစွာသောဇယမင်္ဂလံအောင်မြင်ခြင်းဆိုတဲ့မင်္ဂလာသည်ဘဝတုမုချအကိမ့်ပဲဖြစ်ပါစေတည်းနေမဝင်ခင်အပြည့်ရန်ဆိုရဲဘာနတ်ကိုအောင်မြင်တော်မူတယ်
ညာဥယံကာလမှာသမာဓိအရှင်မြင့်တက်လာတော့အတွင်းယံရဲ့တစိတ်တည်းသနိဝရဏ၅ပါးကိုကျင့်မဲ့အောင်မြင်တော်မူတယ်ဣဒ္ဓကြီးပါတယ်လေနိဝရဏအတွင်းယံတစိတ်တည်းသဖြစ်သောနိဝရဏ၅ပါးကိုအကျံဥယံအောင်မြင်တော်မူတယ်အဲဒီနိဝရဏ၅ပါးကိုအောင်မြင်တော်မူတော့ဘာဖြစ်လဲပုပ္ပိနိဝါသနုဂတိအပင်ဉာဏ်ရတယ်ဟုတ်လားမှန်ပါဗျာတန်ခေါယံကာလမှာဒိဗ္ဗစကုအပင်ဉာဏ်ရတယ်မောမလင်းမီအာယုမတက်မီအချိန်မှာအာသရခယအပင်ဉာဏ်ရတယ်ပုဒိအာနော်မှန်ပါဗျာပုဒိအာဆိုတာဒီသုံးခုပဲပုပ္ပိနိဝါသနုဂတိအပင်ဉာဏ်ရတိဗ္ဗစကုအပင်ဉာဏ်ရအာသရခယအပင်ဉာဏ်ရလို့ဒီသုံးခုကိုတူတူချုံတော့ဘာခေါ်ကြတာပါလဲပုပ္ပိယနေမဝင်ခင်မနတ်ကိုအောင်ညာဥယံချင်းပုပ္ပိနိဝါသနုဂတိအပင်ဉာဏ်ရဘဝမြတ်စွာကိုပြန်ကြည့်သိတော်မူတဲ့သံဃောယံကာလဒိဗ္ဗစကုအပင်ဉာဏ်ရတော့ဆက်ကြောင်းလာတိတ်တောင်းဘာပဲကြည့်လိုက်ကြည့်လိုက်အကုန်လုံးမြင်တော်မူတဲ့ဟုတ်လားမှန်ပါဗျာဆက်ကြောလာတည်းကောင်းမဟုတ်ပါဘူးဆက်ကြောလာအနန္တကြည်ကြည်သည်များအကုန်လုံးမြင်တော်မူတယ်မိုးသောယံကာလကြတော့သို့သောကပြောခဲ့တဲ့အတိုင်းအဝိဇ္ဇတဏ္ဍကောင်းဆောင်တဲ့ကိလေသာကိုအောင်မြင်တော်မူတယ်ကိလေသာမှန်အဲ့ဒီအဝိဇ္ဇတဏ္ဍကြောင့်ဘဝသံဃာကျင်လီတတ်တဲ့ကံတရားတွေအဝိဇ္ဇာတဏ္ဍာကိုခြေခံပြီးတော့ပြုသည်မြကံတရားဟာဘဝသံဃာမှာကျင်လီတတ်တဲ့နော်မှန်ပါအဲ့ဒီကံကိုအောင်မြင်တော်မူတဲ့ထောကံနဲ့ဒေါကိလေသာကိုအောင်မြင်ခြင်းဖြင့်ကံအကျိုးကိလေသာကျိုးပြတဲ့ဝိဘက်ခန္ဓာကိုလည်းအောင်မြင်တော်မူတယ်ဝိဘက်ခန္ဓာကိုအောင်မြင်တော်မူခြင်းဟာသေခြင်းကိုအနိုင်ရခြင်းပါပဲတဲ့ဒီလိုဟုတ်လားမမပါဗျာဒါကြောင့်မိုးတော့ရံမှာမန်လေးပါနေမဝင်ခင်ဒီပဲညနေခင်းတော့ကတော့မာနဆိုတဲ့အပြင်ရံဒီလိုဟုတ်လားမမပါဗျာအဲဒါကြောင့်အတွင်းရံနဲ့အပြင်ရံရပြီနော်မမပါဗျာဒါဆိုရင်သောဘဂဝါတောရွှေဘုံတော်တကယ်ရှင်တော်မြတ်ဘုရားသည်အရိနံအတွင်းယံဆိုတဲ့အဝိဇ္ဇာတဏ္ဍာကံကိလေသာနဲ့ခန္ဓာသိခြင်းဟုတ်လားမှန်ပါပါဘုရားပြန်ပြောမယ်အဝိဇ္ဇာရဲ့တဏ္ဍာရဲ့ကံရဲ့ကိလေသာရဲ့ခန္ဓာရဲ့သိခြင်းရဲ့ဆိုတဲ့ဘာယံလဲအတွင်းယံဒေဝတ္တတို့စိတ်စမာနတို့ဆိုတဲ့မာနတို့ဆိုတဲ့ဘာတဲ့လဲအဲဒီလိုအရိနံအတွင်းယံအပြင်ယံဣနတံတို့ကိုဟတတ္တံအောင်တော်မူနိုင်တော်မူသတ်တော်မူတဲ့အတွက်ကြောင့်ဘာခေါ်မလဲအရဟံအရဟံဆိုတဲ့ဂုဏ်တော်ကြီးဖြင့်အံချီ၍မကုန်ဘဝဘုံတိုင်အောင်ပြန်လိုက်ကြောကြာထင်ရှားတော်မူပါပေသည်ဘုရားအလုံးအိမ်ပြန်လက်ဆောင်ပါပါအောင်တဏီရဲဗုဒ္ဓနုဒ္ဓရီလောက်ကြရအောင်ပါဠိတဏီရဲရွတ်သောသောဘဂဝါအရိနံဟတ္တအရဟံသောဒီပဲလေးတော့ပရိသတ်ကြီးတော်တော်လေးလိုက်စုံအောင်ပါသောဘဂဝါသောရွှေဘုံတော်သခင်ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်အရိနံအရိနံအတွင်းယံအတွင်းယံအပြင်းယံအပြင်းယံဣနတံကိုဣနတံကိုဟတ္တတံအောင်မြင်တော်မူသောကြောင့်အောင်မြင်တော်မူသောကြောင့်အရဟံအရဟံအရဟံတိဟုသောအရဟံတိဟုသော
ုံတော်ကြီးဖြင့်ဘုံတော်ကြီးဖြင့်အံ့ချီ၍မကောင်အံ့ချီ၍မကောင်ဘဝဘုံတိုင်အောင်ဘဝဘုံတိုင်အောင်ညံ့လိုင်ကြောကြာညံ့လိုင်ကြောကြာသင်ရှာတော်မူပါပေသည်ဖရာသင်ရှာတော်မူပါပေသည်ပရိသတ်ကြီးနှုတ်တဲ့မရပင်မဲ့ကိစ္စကရပါတယ်ဟုတ်လားအဲ့ဒါကိစ္စမှာပြန်ကူးပြီးတော့ဗုဒ္ဓတောင်းသီဘာဝနာပွားလို့တဲ့ပုဂ္ဂိုလ်ရဲ့ရဆောင်ထားဘာဝေဟိဗုဒ္ဓနုတ်တိံဘာဝနာနာမနုတ်တရံဣမံတတိံဘာဝရိတဝနာပုရိယိတတိမာနတံသာရဝေနှလုံးပြောပြန်သူတော်ကောင်းပေါင်းတော်ဘာဝတာနံသမထကမ္မဋ္ဌံနီး၄၀ရှိရမှာအနုတ္တရံအမြတ်ဆုံးဖြစ်တဲ့ဗုဒ္ဓနုဒ္ဓတိဘယရှိကုံတော်ကိုပမ္မအောက်မေ့ခြင်းတည်းဟူသောဗုဒ္ဓနုဒ္ဓိဘာဝနာကိုဘာဝေဟိဘာဝေယထပွားများတော်မူကြကုန်လော့ဣမံတတိဗုဒ္ဓနုဒ္ဓိဘာဝနာကမ္မထံကိုဘာဝရိတဝနာပွားများကြရတဲ့အတွက်ကြောင့်တေတောမကံတရားချက်ခင်ဘယချက်ခင်စိတ်ကဝင်ကြတဲ့သင်္တော်စဉ်ပရိသတ်ပေါင်းတို့ဤမာနသစိတ်တဲကကြံတတဲ့အကြံကောင်းဆိုတဲ့သံမာသင်္ကပ္ပတရားတွေသည်ပုရိယတ္တိကောင်းစွာတုံလုံးပြည့်စုံတော်မူကြပေကောင်းလိမ့်တတိအာမင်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 ဖြစ်သောတရားဟောเสียငါသည်ဓမ္မဒေသနာသင်ညိတံအရဟံဂုဏ်တော်ကိုပွားများရခြင်းဆိုတဲ့ဗုဒ္ဓနုဒ္ဓိဘာဝနာကမ္မထံကိုထုတ်ပြန်ကဟောဆိုရခြင်းနှင့်ဆက်ရှင်သောယမပုံညာအေဓမ္မဒါနတရားလူတည်ဟုသောပုံညာကရိယာကုသိုလ်ဒုက္ခသင်္စီတံတရားလူလန်းကြသည့်အမျိုးသားမျိုးသမီးများအတွေ့ကြိုးစား၍ရှိဝလာရပါပေ၏တောင်မေဟိပိတရားချက်ခင်စိတ်ကောင်းဝင်ရသည့်သင်္တော်စဉ်ပရိသတ်အပေါင်းတို့သည်လေယမပုံညာအကျင့်ဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်ဒုက္ခသင်္စေတန်းကောင်းစွာမသွေးစီဘူးမိကြပါပဲဖြင့်တေနတောသုစီဘူးဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညာကရိယာကုသိုလ်ထူကြောင်းသဗ္ဗေလူအယယနာအပြာပြာယမမကျွင်ကပင်ဥသောအလုံးစုံကုန်သောသနာတရားနာပရိသနေနကဝသတ္တဝါဟူနလူပြမပေါင်းများစွာတို့သည်ဣဋ္ဌသမေငိသောမိမိတို့လုံလတောက်တာအသောကောင်းကျိုးချမ်းသာဣဋ္ဌအထွေထွေจิตသည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိတော်မူကြပါစေကောင်းသတည်း